မွန်ပြည်နယ်ပြည်ပြည်နယ်လုံးဆိုင်ရာရှေတိနိကာယဓမ္မဝိနည်းစာပြံပွဲတပင်၌ဟောကြားအပ်သောခန္ဓာဝကတန်ရုပ်ပါဠိတော်ထေရဝတ်သုတ္တနံပါတ်84စာမျက်နှာ89 86 88တို့၌လာရှိသောတိဋ္ဌသုတ္တံတရားဒေသနာတော်ဒီတုတ်တန်ဒေသနာတော်ဘယ်ချိန်ကဖြစ်ပေါ်လာတယ်လဲလို့မေးရင်တော့ပါဠိတော်မူရင်းမှာတာဝတိနိဒာနံဆိုပြီးဒီလောက်ပဲပေါ်ပြထားပါတယ်ရှင်နန်းကိုမြေဖျားခံပြီးလိုက်ကြည့်လိုက်တဲ့အချိန်ခါမှာဝိယာလမြှောက်ခဲ့တော်ဘယ်ကစခဲ့လဲလို့မေးရင်တော့တာဝတိပြေမွန်ပုဗ္ဗာယဝိတာခံကြောင့်မှဒီဆောက်လို့လှူဒါန်းအပ်တဲ့ပုဗ္ဗာယုံကြောင့်တဲ့မြတ်စွာဘုရားသတင်းကောင်းတော်မူစဉ်ကဖြစ်ပေါ်ခဲ့တဲ့တုတ်တန်ကနေစပြီးဝိယာလမြှောက်ခဲ့ဒါကြောင့်ဒီတိတ်တာတုတ်တံဖြစ်ပေါ်လာတဲ့အချိန်အခါဒီလေဥပ္ပါယံကြောင့်တိုင်းနဲ့မြတ်စွာဘုရားသတင်းသုံးတော်မူခဲ့တော်လဲဖြစ်ကောင်းဖြစ်နိုင်တယ်သို့မဟုတ်ဇေတွန်ကြောင့်တိုင်း၌သတင်းသုံးတော်မူခဲ့တော်လဲဖြစ်ကောင်းဖြစ်နိုင်တယ်ဘာဖြစ်လို့လဲမြတ်စွာဘုရားဒီဥပ္ပါယံကြောင့်တိုင်းညအိတ်တော်မူခဲ့ရင်ဒီအခါဇေတွန်ကြောင့်တိုင်း၌သတင်းသုံးတော်မူလိမ့်ရှိဇေတွန်ကြောင့်တိုင်းနဲ့ညအိတ်တော်မူတဲ့အခါဆိုရင်လည်းဒီအခါဥပ္ပါယံကြောင့်တိုင်းနဲ့သတင်းသုံးတော်မူလိမ့်ရှိပါနော်ဒီတော့ဘယ်လိုပဲဖြစ်စေတောထိပြည်နဲ့မြတ်စွာဘုရားသတင်းတော်တော်မူကဒီတုတ်တံဖြစ်ပေါ်လာတယ်လို့အာယုံယူပြီးနားကြည့်ကြရအောင်နော်မြတ်စွာဘုရားတောထိပြည်နဲ့သတင်းတော်တော်မူကဘာဖြစ်လာသလဲဒိနာခောပဏ္ဏသမယေနအာသမတိတ်သောဘဂဝတ္တောပိတုဿာဘုဒ္ဓသံဘဟုလန္နာဘိက္ခုနံဧဝမာရောစေတိဒိနာခောပဏ္ဏသမယေနထောခ၌ကအာယသမဘဂဝတ္တောမြတ်စွာဘုရားတခင်ဤပိဋကစာပုတ်တော်ဘာဝိတော်ဤသားဖြစ်သောအယတမတိတ်သောအရှင်တိတ်သည်တံဘုလန္နာဘေကုဏများစွာသောယဟန်တို့အားဧဝံဤသောအာရောစေတိပြောကြားတော်မူလေပြီမြတ်စွာဘုရားဤဘာဝိတော်သားဖြစ်တဲ့အရှင်တိတ်ကိုရောကသတင်းသုံးပါးဖြစ်တဲ့ယဟန်တို့တော်တော်ခမ်းများများကိုလျှောက်ထားတယ်ဘယ်လိုလျှောက်ထားတယ်လဲအဘိမေအဟုသောမဓုရကဇာတော်ဝိယကာယောဒိတာပိမေနပခယံတိဓမ္မပိမန္နပတိပန္တိခိနမေတင်းသမေစိတ်တံပရိယာဒါယဒိဋ္ဌတိအနဗိရတောသဗ္ဗမစရိယံစရာမိဟောတိသမေဓမ္မေတုဝိသိကိစ္ဆာတိအဟုသောသတင်းသုံးပေါ်ငါရှင်တို့မေဖျားတပိတော်ဤကာယောရူပကာယခန္ဓာကိုကြည့်သည်မဓုရကဇာတော်ဝိယမေဖျာတိတော်ဤကာယရူပကာယခန္ဓာကိုကြည့်သည်အပိတကယ်စင်စင်အဖြင့်မဓုရကဇာတော်ဝိယဖြစ်သောလေးလံထိုင်မှန်ခြင်းရှိတဲ့ကဲ့သို့ဝါလေးလံထိုင်မှန်သလိုဟောတိဖြစ်နေပါ၏မေဖျာတိတော်ဤသမေဖျာတိတော်အာဓိတာပိအယမျက်နာတို့သည်လိနဘက္ခယံဒီထင်ရှားစွာမထင်မြင်လာကြပါကုန်ဓမ္မပိပရိယတရားတို့သည်လိမံဖျားတပိတော်ဤအတိညာ၌နပတိဗန္တိထင်မြင်၍မလာကြပါကုန်တနည်းဓမ္မပိပရိယတရားတို့သည်လိမံဖျားတပိတော်ကိုပတိအစွဲပြု၍နဗန္တိတောက်ပါ၍မလာကြပါကုန်ဌိနမေတ္တစစိတ်စေတနိတို့ဤလေလံထိုင်မှန်ခြင်းဌိနမေတ္တဟုခေါ်ဆိုအပ်သောတရားနှစ်ပါးသည်လေမေဖျားတပိတော်ဤစိတ်ကံစိတ်အစဉ်ကိုပရိယာဒါယသင်ကြုံယုံငင်၍တိဋ္ဌတိဒီနေပါ၏မေဖျားတပိတော်တဏ္ဍာ၌ဓမ္မေတုတရားတို့၌ဓမ္မေတုယဟန်တရားတို့၌ဝိသိကိစ္ဆာသအတ္တအခြင်းကစွမ်းမစွမ်းနိုင်ပါမည်လို့ဟုသောယုံမှမှုဝိသိကိစ္ဆာတရားသည်လိဟောဒီဖြစ်ပေါ်၍နေပါ၏ဣတိဧဝံဤသောလင်တမုလနာဘေကုဏများစွာသောယဟန်တို့အားအာရောစီတိလျှောက်ထားလိုက်နေပြီ။ယဟန်တော်ခါများများကိုသူကလျှောက်ထားတဲ့သတင်းသုံးပါးအရှင်ဖျားတို့တပည့်တော်ရဲ့ကိုခန္ဓာကြီးဟာလေးလံထိုင်မှန်းသလိုဖြစ်နေတယ်။အရှင်အနောက်တောင်းမြောက်ဆိုတဲ့အယျက်မျက်နာတွေဟာလည်းတပည့်တော်ရဲ့တန်တမဖြစ်ခြင်းရှားရှားကြီးသင်မြင်ပြီးမလာကြတော့ဘူး။ပရိယတ်တရားတွေဟာလေတပိတော်ရဲ့အသိဉာဏ်နဲ့မှထင်ရှားပြီးမလာတော့ဘူး။တနည်းအားဖြင့်ပရိယတ်တရားတွေဟာလေတပိတော်ကိုအကြောင်းပြုပြီးထွန်းလင်းတောက်ပါမှုလုံးဝမရှိကြတော့ဘူး။
ိတ်စတဲ့ဒီလေးလံထိုင်မြင်ခြင်းဆိုတဲ့ဤနာမိတ်တရားဟံမျိုးကတပည့်တော်ရဲ့စိတ်အစဉ်ကိုသိဉ္ကြုံယုံငင်ပြီးတော့ဒီနေပါတယ်အနဗိရတောသဗိမစရိယံစရာဝိသာနာတော်မှာကျင့်နေတည်လိုက်တဲ့သီလကျင့်စဉ်တမာတိကျင့်စဉ်ပညာကျင့်စဉ်လို့ခေါ်ဆိုအပ်တဲ့မြတ်တော်အကျင့်တွေကိုလည်းတပည့်တော်မမွေ့လျော်မပြောပိုင်ဖဲ့နဲ့သာနာတော်မှာကြည်ကြံကြုတ်ကိုပေါင်းများအထောက်ပြီးနေရတယ်ဟောဒီသမေဓမ္မေတုဝိသိကိစ္စယဟန်တရားတွေ၌လည်းအထောက်ချင်းကစွမ်းမှစွမ်းနိုင်ပါတော့မလားဆိုတဲ့ယုံမှမှုဝိသိကိစ္စတရားတွေလည်းတပည့်တော်တန်တန်နဲ့ဖြစ်ပေါ်နေပါတယ်ဗျာဆိုပြီးပြောပြတာဒီနေရာမှာဝိသိကိစ္စကတော့ဘုရားနဲ့ယုံမှခြင်းတရားနဲ့ယုံမှခြင်းသံဃာနဲ့ယုံမှခြင်းစတဲ့မဟာဝိသိကိစ္စကိုမဆိုလိုပါဘူးယဟန်တရားတွေကိုအထောက်ချင်းကစွမ်းမှစွမ်းနိုင်ပါတော့မလားဆိုတဲ့ယုံမှမှုဝိသိကိစ္စမျှကိုသာဆိုလိုပါတယ်ဒီစကားကိုယဟန်တော်ခမများများအလူလျောက်ထားလိုက်တဲ့အချိန်အခါယဟန်တော်ခမများကလည်းမြတ်စွာဘုရားထံတော်သွားပြီးတော့အကျိုးအကြောင်းအဆုံးအလင်းပြန်လည်ပြီးလျောက်ထားကြတယ်။အဲ့ဒီအချိန်ခါမှာမြတ်စွာဘုရားကယဟန်တော်တစ်ပါးကိုကဲယဟန်တိဋ္ဌယဟန်ကိုငါဘုရားခေါ်တော်မူတယ်လို့ငါဘုရားရဲ့အမိန့်နဲ့သွားခေါ်ကြည်ဆိုပြီးစေခိုင်းတော်မူလိုက်ပါတယ်။ဒီလိုစေခိုင်းချက်ဘုရားရှင်ရဲ့စေခိုင်းချက်အရသူယဟန်ကလည်းတိဋ္ဌယဟန်ကိုသွားပြီးခေါ်တော်မူတယ်ဘုရားရှင်ခေါ်တော်မူတယ်ဆိုတဲ့သတင်းကြားလိုက်တဲ့အခါရှင်တိတ်တအရှင်သူမြတ်ကလည်းမြတ်စွာဘုရားထံတော်မှယူနေစွာရောက်ရှိပြီးလာတယ်။တင့်တယ်လျော့ပတ်တဲ့တဏှာထိုင်ပြီးသတင်းသုံးလိုက်တဲ့အချိန်ကမြတ်စွာဘုရားကယဟန်တော်ဒီလျော့ထားတဲ့စကားအပြစ်အဆုံးကိုရှင်တိတ်တအပြန်လည်ပြီးမေးစီစစ်ပါတယ်။မေးစီစစ်တဲ့အတိုင်းလည်းဟုတ်မှန်ကြောင်းကိုရှင်တိတ်တကဝန်ခံတယ်။အဲဒီလိုဝန်ခံလိုက်တဲ့အချိန်ခါမှာရှင်တိတ်တအတွက်သာသနာတော်၌ပြောပိုင်ရေးအတွက်မြတ်စွာဘုရားတရားစတင်ပြီးဟောကြားတော်မူတယ်။ဘယ်လိုဟောတယ်လဲ။တံခိမင်းညေတိတိတ်တတိတ်တခြေသာတိတ်တတန်ထောငါဘုရားမင်းမဲမေကုန်းကိုတွင်တင်ခြေသာတိတ်တဒီခိမင်းညေတိအတော်အောင်မင်းမှတ်ခြင်းယူဆသည်နီ။ခြေသာတိတ်တသင်ဘုရားကိုငါဘုရားမင်းကုန်းတစ်ခုမင်းမဲငါဘုရားမင်းမဲမေကုန်းကိုတင်ခြေသာဘယ်လိုခြင်းမြင်ယူဆသည်လဲ။သင်ခြေတာချင်းမြယူဆသည့်အတိုင်းဖြည့်ဆို့နိုင်တယ်လို့ဆိုလိုပါတယ်နော်အဲဒီလိုမြတ်စွာဘုရားတရားဏိတန်းခြေပြီးတော့ဗာမေးတယ်ရူပေအဝိကတရာဂတအဝိကတသန္တတာအဝိကတဒေမတအဝိကတပိပါတတအဝိကတပရိလာဟတအဝိကတတဏတတတရူပတဝိပရိနာမေညာထဘာဝဥပေသတိတောကပရိဒေဝဒုက္ခဒေါမနတုပါယတာတိတိတ္တခြေတ္တိတ္တရူပေယုတ်တရားအပေါ်၌အဝိကတရာဂတမကင်းပြတ်သေးသောရာဂတရားရှိ၍နေတဲ့ပုဂ္ဂိုလ်တန်တား၌အဝိကတေသန္တတာမကင်းပြတ်သေးသောလိုလားတောင်းတခြင်းသန္တာတရားရှိ၍နေတဲ့ပုဂ္ဂိုလ်တန်တား၌အဝိကတပိမတာမကင်းပြတ်သေးသောချစ်မြတ်နိုးခြင်းပိမတရားရှိ၍နေတဲ့ပုဂ္ဂိုလ်တန်တား၌အဝိကတပြိပါတ္တမကင်းပြတေသောမုသိသာလောင်းခြင်းပြိပါတတရားရှိ၍နေတဲ့ပုဂ္ဂိုလ်တန်တား၌အဝိကတပရိလာဟတမကင်းပြတေသောပူလောင်ခြင်းပရိလာဟတရားရှိ၍နေတဲ့ပုဂ္ဂိုလ်တန်တား၌အဝိကတတဏ္ဍာမကင်းပြတေသောတွေ့တာတတ်မဲ့ခြင်းတဏ္ဍာတရားရှိ၍နေတဲ့ပုဂ္ဂိုလ်တန်တား၌တတ္တရူပတ္တထိုယုတ်တရား၏ဝိပရိနာမေညထဘာဝဖောက်ပြန်ခြင်းဖောက်ပြန်ပြည့်စည်ခြင်းတပါးသောအချင်းရာအဖြစ်ဖြစ်ခြင်းဒီဟုသောအကြောင်းတရားကြောင့်သောကပရိဒေဝဒုက္ခဒေါမနတုပါယတာစွရင်ပူဆွေရခြင်းသောကတရားငိုကြွေးမိတန်းရခြင်းပရိဒေဝတရားကိုဆင်းရခြင်းဒုက္ခတရားစိတ်ဆင်းရခြင်းဒေါမနတတရားရည်စွာပူပါရခြင်းဥပါယတာတရားတို့သည်ဥပိ္ပဇံတိဖြစ်ပေါ်ကြပါကုန်သလားရှင်သာတိတ်တာယုတ်တရားအပေါ်၌တွင်တတ်တတ်မှုရာဂတရားမကင်းပြသေးတဲ့ပုဂ္ဂိုလ်အဖို့ဒီယုတ်တရားအပေါ်၌လိုလားတောင်းတတဲ့သံဃာတရားတွေမကင်းပြသေးတဲ့ပုဂ္ဂိုလ်တယောက်အဖို့ဒီယုတ်တရားတွေအပေါ်၌ချင်းမြန်လို့ခြင်းဗိမာန်တရားရှိနေတဲ့ပုဂ္ဂိုလ်တယောက်အဖို့ဒီယုတ်တရားတွေအပေါ်၌မုန်တိဆံလောင်ခြင်းပြိပါဒတရားရှိနေတဲ့ပုဂ္ဂိုလ်တယောက်အဖို့ဒီယုတ်တရားတွေအပေါ်မှာပူပန်ခြင်းပရိလဟတရားရှိနေတဲ့ပုဂ္ဂိုလ်တယောက်အဖို့ဒီယုတ်တရားတွေအပေါ်၌
တွင်တတ္တမေခြင်းတဏှာတရားရှိနေတဲ့ပုဂ္ဂိုလ်တယောက်အခုအဲ့ဒီယုတ်တရားကြီးဖောက်ပြန်ပြည့်စည်ပြီးတမျိုးတစ်ဖုံပြောင်းလဲဖြစ်သွားတဲ့အချိန်အခါမှာဖောက်ပြန်ပြည့်စည်ခြင်းဒီဟုသောအကြောင်းတရားအကြောင်းတမျိုးတစ်ဖုံပြောင်းလဲပြီးဖြစ်သွားခြင်းဒီဟုသောအကြောင်းတရားကြောင့်ထိုပုဂ္ဂိုလ်တန်တန်မှာထိုယုတ်တရားတွေကိုအကြောင်းပြုပြီးတော့သွေရခြင်းတောကတရားငိုကြွေးမိတန်ရခြင်းပရိဒေဝတရား ကိုယ်စင်းရခြင်းဒုက္ခတရားစိတ်စင်းရခြင်းသောမနာတရားပြင်းစွာပူပန်ရခြင်းဥပယတတရားဖြစ်ပါဖြစ်ကုန်ကြသလားဆိုပြီးမြတ်စွာဘုရားမေးတယ်ဒီလိုမေးတော်မူလိုက်တဲ့အချိန်ခါမှာရှင်ဒိဋ္ဌာကဘယ်လိုပြန်ပြေလဲဧဝံဗန္တိဖြစ်ပါတယ်မြတ်စွာဘုရားဆိုပြီးပြန်လျှောက်ထားအဲ့ဒီလိုလျှောက်ထားလိုက်တဲ့အချိန်ခါမှာမြတ်စွာဘုရားကဘာပြန်ပြီးအမေးရှိတယ်ဓာတုဓာတုရင်ဒိဋ္ဌာဧဝဟေတံဒိဋ္
ြောတဲ့အတိုင်းပဲယုတ်တရားပေါ်မှာတွေ့တတ်တတ်မယ်ချင်းမကင်းသေးတဲ့ပုဂ္ဂိုလ်တရားအဖို့ဒီယုတ်တရားတွေရဲ့ဖောက်ပြန်ပြည့်စည်ခြင်းတမျိုးတစ်ပုံပြောင်းလဲဖြစ်ခြင်းဒီဟုသောအကြောင်းတရားကြောင့်သောကပရိနိဗ္ဗာန်ဒုက္ခဒေါမနသောဥပါယတဆိုတဲ့ဒီဆင်းရဲခြင်းတရားတွေဖြစ်တယ်ဆိုတာမှန်ပါပြီလေဆိုပြီးမြတ်စွာဘုရားအမိန့်ရှိလိုက်နော်အဲ့ဒီလိုအမိန့်ရှိပြီးတဲ့အချိန်ခါမှာဝေဒနာဆိုတဲ့ခံစားမှုတင်ညာဆိုတဲ့မှန်တာမှုသင်္ခါရလို့ခေါ်တဲ့စေတသိက်အလုံး90သင်္ခါရခန္ဓာဝိညာဉ်ရဲ့ခန္ဓာတွေလည်းထိုးနှီးလက်ကောင်းပဲမြတ်စွာဘုရားမေးပြီးတော့ပေါင်းစုပြီးပြောလိုက်ကြရအောင်နော်စေတသိက်ကဝေဒနာဆိုတဲ့ခံစားမှုသဘောတရားမှန်တာမှုပညာတရားသင်္ခါရလို့ခေါ်တဲ့ပြုပြင်တတ်တဲ့စေတသိက်သင်္ခါရတရားစုသိမှုခေါ်တဲ့ဝိညာဉ်ရဲ့ခန္ဓာဝိညာဉ်တရားစုအဲ့ဒီဝေဒနာပညာသင်္ခါရဝိညာဉ်ခေါ်တဲ့ဒီနာမ်ခန္ဓာ၄ပါးတို့အပေါ်၌မကင်းပြသေးတဲ့ရာဂတရားရှိနေတဲ့ပုဂ္ဂိုလ်တဏ္ဍာမှာလိုလတ်တောင့်တခြင်းဆန္ဒတရားရှိနေတဲ့ပုဂ္ဂိုလ်တဏ္ဍာမှာရှင်းမြှလို့ခြင်းဗိမာန်တရားရှိနေတဲ့ပုဂ္ဂိုလ်တဏ္ဍာမှာမွတ်သိဆန်လောင်ခြင်းပြိပါဒတရားရှိနေတဲ့ပုဂ္ဂိုလ်တဏ္ဍာမှာပူလောင်ခြင်းပရိလာဟာတရားရှိနေတဲ့ပုဂ္ဂိုလ်တဏ္ဍာမှာတွေ့တာခြင်းတဏ္ဍာတရားရှိနေတဲ့ပုဂ္ဂိုလ်တဏ္ဍာမှာအဲ့ဒီဝေဒနာတင်ညာသင်္ခါရဝိညာဉ်ခေါ်တဲ့ဒီနံတရားတွေရဲ့ဖောက်ပြန်ပြည့်စည်ခြင်းတမျိုးတစ်ပုံအဖြစ်ပြောင်းလဲဖြစ်ခြင်းဒီဟုသောအကြောင်းတရားကြောင့်ဆိုရခြင်းဒုက္ခတရားငိုကြွေးမြည်ရခြင်းပရိဒေဝတရားကိုဆင်းရဲခြင်းဒုက္ခတရားဆင်းဆင်းရဲခြင်းဒေါမနတတရားပြင်းစွာပူပန်ရခြင်းဥပါရယတတရားတွေဖြစ်ကြကုန်သလားဆိုပြီးထပ်မေးတယ်ဒီအချိန်ခါမှာလဲရှင်တိတ္တကအေဝံပါတိဖြစ်ပါတယ်မြတ်စွာဘုရားဆိုပြီးလျှောက်ထားတယ်အဲ့ဒီလိုလျှောက်ထားလိုက်တဲ့အချိန်ခါမြတ်စွာဘုရားကဘာမင်းရှိလဲသာဓုသာဓုဒိဋ္ဌအေဟေတံဒိဋ္ဌဟောတိယတတံဝိညာဉ်ေအဝိကတရာဂတာစိတ္တဒိဋ္ဌသာဓုသာဓုဒီဝိရဏတင်ညာသင်္ခါရဝိညာဉ်ခေါ်တဲ့ဉာဏ်တရားတွေဉာဏ်တရားတွေအပေါ်နဲ့တွေ့တာတတ်မယ်ခြင်းမကင်းသေးတဲ့ပုဂ္ဂိုလ်တယောက်အဖို့ဒီဝိရဏတင်ညာသင်္ခါရဝိညာဉ်ခေါ်တဲ့ဉာဏ်တရားတွေအဖို့ပြန်ပြည့်စည်ခြင်းဒီဟုသောအကြောင်းတရားကြောင့်တမျိုးတစ်ပုံအဖြစ်ပြောင်းလဲဖြစ်သွားခြင်းဒီဟုသောအကြောင်းတရားကြောင့်ဒီတွင်တံဟုမကင်းသေးတဲ့ပုဂ္ဂိုလ်တန်တမဆိုရခြင်းဒုက္ခတရားငိုကြွေးရခြင်းပရိဒေဝတရားကိုဆင်းရခြင်းဒုက္ခတရားဆင်းရခြင်းဒေါမနတတရားပြင်းစွာပူပန်ရခြင်းဥပါယတတရားတွေဖြစ်တယ်ဆိုတာသိချင်သားလျှောက်ထားတဲ့ဇကလျှောက်ထားတဲ့အတိုင်းမှန်ပေတယ်ဆိုပြီးမြတ်စွာဘုရားအမိန့်ရှိလိုက်အဲ့ဒီလိုအမိန့်ရှိပြီးတဲ့အချိန်ကမြတ်စွာဘုရားပတိလောမအနေနဲ့တဖန်ပြန်ပြီးတော့မေခွန်းတစ်ခုထပ်မေးပြန်တယ်တံကိမေနတိတေတတေတခြေတတေတတံထုံငါဖျံမေတော်မူမဲ့မေကုံကိုတွန်းတင်ခြေတတိကိမေနတိအတောအောင်မိမှတ်ခြင်းပြီတနီငါဖျံမေမဲ့မေကုံတင်ခြေတဘယ်လိုထင်တယ်လဲဘယ်လိုမေးတယ်ရူပေဝိကတရာဂတဝိကတိသန္တတဝိကတဗေမာတဝိကတပိပန္တတဝိကတပရိလဟတဝိကတတဏတတတရူပတဝိပရိနာမေညာထဘာဝဥပိသန္တိတောကပရိဒေဝဒုက္ခဒေါမနတုပါယတာတိဒိဋ္ဌာခြေတဒိဋ္ဌရူပေယုတ်တရားအပေါ်၌ဝိကတရာဂတာကျင်းပြပြီသောတွေ့တာတတ်မဲ့ခြင်းရာဂတရားရှိ၍နေတဲ့ပုဂ္ဂိုလ်တန်တန်၌ဝိကတပိသန္တတလိုလတတ်မဲ့လိုလတောင့်တခြင်းသန္တတရားကျင်းပြပြီသောလိုလတောင့်တခြင်းသန္တတရားရှိ၍နေတဲ့ပုဂ္ဂိုလ်တန်တန်၌ဝိကတပိမာတာကျင်းပြပြီသောရှင်းမြနိုခြင်းပိမာတရားရှိ၍နေတဲ့ပုဂ္ဂိုလ်တန်တန်၌ဝိကတပိပါဒတာကျင်းပြပြီတော်မူသိသံလောင်ခြင်းရှိ၍နေတဲ့ပုဂ္ဂိုလ်တန်တာ၌ဝိကတပရိလာဟတာကျင်းပြပြီတော်ပူလောင်ခြင်းဟတရားရှိ၍နေတဲ့ပုဂ္ဂိုလ်တန်တာ၌
ဝိကတတဏ္ဍတာတွေ့တာပြင်းပြပြီးတော့တွေ့တာမှုတဏ္ဍတရားရှိနေတဲ့ပုဂ္ဂိုလ်သဏ္ဍာန်၌တတ္တရူပတာထိုယုတ်တရားဤဝိပရိနာမေညထာဘာဝဟုတ်ပြန်ခြင်းဟုတ်ပြန်ပြစီခြင်းတမျိုးတပုံအဖြစ်ပြောင်းလဲဖြစ်ခြင်းတည်းဟုသောအကြောင်းတရားကြောင့်သောကပရိနိဗ္ဗာန်ဒုက္ခဒေါမနလူပါယတာကိုစင်းရစွရင်ပူဆွေးရခြင်းသောကတရားငိုကြွေးမိတတ်ရခြင်းပရိဒေဝတရားကိုစင်းရခြင်းဒုက္ခတရားစီစင်းရခြင်းဒေါမနတတရားပြင်းစွာပူပါရခြင်းဥပါယတာတရားတို့သည်ဥပိသံတိဖြစ်ပေါ်ကြပါကုန်သလားစေတတိတာယုတ်တရားအပေါ်မှာတွေ့တတ်မှုရာဂတရားကင်းနေတဲ့ပုဂ္ဂိုလ်တရားအဖို့လိုလားတောင်းတခြင်းသံတတရားကင်းနေတဲ့ပုဂ္ဂိုလ်တရားအဖို့ရှင်းမြတ်လို့ခြင်းကင်းနေတဲ့ပုဂ္ဂိုလ်တရားအဖို့မွတ်သိဆာလောင်ခြင်းပြိပါဒတရားကင်းနေတဲ့ပုဂ္ဂိုလ်တရားအဖို့ပူလောင်ခြင်းပရိလဟတရားကင်းနေတဲ့ပုဂ္ဂိုလ်တရားအဖို့တွေ့တာခြင်းတဏှာတရားကင်းနေတဲ့ပုဂ္ဂိုလ်တရားအဖို့ထိုယုတ်တရားကြီးဖောက်ပြန်ပြစီခြင်းတမျိုးတစ်ခုအပြင်ပြောင်းလဲဖြစ်ခြင်းဒီဟုသောအကြောင်းတရားကြောင့်ထိုယုတ်တရားရဲ့ဖောက်ပြန်ပြစီမှုတမျိုးတစ်ပုံကြောင်းလဲဖြစ်မှုကိုအကြောင်းပြုပြီးတော့ဆိုရင်ရခြင်းဒုက္ခတရားငိုကြွေးမိတန်ရခြင်းပရိဒေဝတရားကိုစင်းရခြင်းဒုက္ခတရားစင်းစင်းရခြင်းဒေါမနတတရားပြင်းစွာပူပါရခြင်းဥပါယတတရားတွေဖြစ်ကြပါကုန်သလားဆိုပြီးမေးအဲ့ဒီလိုမေးတဲ့အချိန်ခါမှာအရှင်သိဒ္ဓါကဘာဆက်ရောက်ထားလဲနောဟိတံပန္တိမဖြစ်ပါဘူးမြတ်စွာဘုရားဆိုပြီးဖျောက်ထားတယ်နော်အလားတူပဲဝေဒနာတင်ညာသင်္ခါရဝိညာဉ်ခေါ်တဲ့နံခန္ဓာတွေမှာလည်းမြတ်စွာဘုရားဆက်ပြီးနေတယ်ပေါင်းပြီးပြောကြအောင်ရှင်းသားတိတ်တာဝေဒနာတင်ညာသင်္ခါရဝိညာဉ်ခေါ်တဲ့နံတရားတွေအပေါ်၌တမ်းမဲ့ခြင်းရာဂတရားကင်းနေတဲ့ပုဂ္ဂိုလ်တယောက်တဏ္ဍာမှာလိုလားတောင်းတခြင်းသံဓာတရားကင်းနေတဲ့ပုဂ္ဂိုလ်တဏ္ဍာမှာရှင်းမြတ်လို့ခြင်းပေမာတရားကင်းနေတဲ့ပုဂ္ဂိုလ်တဏ္ဍာမှာမွတ်သိဆံလောင်ခြင်းပြိပါဒတရားကင်းနေတဲ့ပုဂ္ဂိုလ်တဏ္ဍာမှာပူလောင်ခြင်းပရိလာဟတရားကင်းနေတဲ့ပုဂ္ဂိုလ်တဏ္ဍာမှာတွေ့တာချင်းတဏ္ဍာတရားကင်းနေတဲ့ပုဂ္ဂိုလ်တဏ္ဍာမှာဒီယုတ်တရားဒီဝေဒနာတင်ညာသင်္ခါရဝိညာဉ်ခေါ်တဲ့နံတရားတွေရဲ့ဟောက်ပြန်ပြစီခြင်းတပါသောတမျိုးတစ်ပုံပြောင်းလဲဖြစ်ခြင်းဒီဟုသောအကြောင်းတရားကြောင့်ဆိုရင်ရခြင်းဒုက္ခတရားကိုကြွမိတန်ရခြင်းပရိဒေဝတရားကိုစင်းရခြင်းဒုက္ခတရားစင်းစင်းရခြင်းဒေါမနတတရားပြင်းစွာပူပါရခြင်းဥပါယတတရားတွေကိုဖြစ်ကြပါကုန်သလားဒီလိုမေးလိုက်တဲ့အခါနောဟိတံဗန္တိမဖြစ်ပါဘူးမြတ်စွာဘုရားဆိုပြီးပြန်ဖျောက်ထားအဲ့ဒီအခါမှာမြတ်စွာဘုရားကဗာမေးရှိတယ်သာဓုသာဓုဒေတာအေဟိတံဒေတာဟောတိယတတံရူပေဝိကတရာဂတာခြေတဒေခြေတဒေတာသင်ခြေတဖျောက်ထားသည့်အတိုင်းမှန်တယ်ယောဝရဏတင်ညာသင်္ခါရဝိညာဉ်လို့ခေါ်တဲ့ခန္ဓာ၅ပါးယုတ်တရားနံပြတို့အပေါ်၌တွေ့တာမှုရာဂတရားကင်းပြနေတဲ့ပုဂ္ဂိုလ်သဏ္ဍာန်နဲ့ဒီယုတ်တရားတွေရဲ့ဖောက်ပြန်ခြင်းပြည့်စည်ခြင်းဒီဟုသောအကြောင်းတရားကြောင့်တမျိုးတစ်ခုပြောင်းလဲဖြစ်ခြင်းဒီဟုသောအကြောင်းတရားကြောင့်ဆိုရခြင်းသောကတရားဝွင့်ကျွေးမိတန်ရခြင်းပရိဒေဝတရားကိုစင်ရခြင်းဒုက္ခတရားစင်စင်ရခြင်းဒေါမနတတရားပြည့်စုံပူပန်ရခြင်းဥပါယတတရားတွေမဖြစ်ကြပါဘူးဆိုတဲ့စကားဟာသင်္ချေတလျှောက်ထားတဲ့အတိုင်းမှန်ပါပြီလေဒီလိုမျိုးဆိုတော့ပြန်အလေးရှိလိုက်နော်ခုပြောခဲ့တဲ့စကားလေးကိုအကျဉ်းချုပ်ပြီးပြောလိုက်မယ်ဆိုရင်ဦးဇင်းတို့32ဘုံအတွင်းမှာရှိနေတဲ့တက်ရှိတက်မဲ့အရာဝတ္ထုတွေကိုတတ်ခွဲလိုက်တော့ရုပ်ဝေဒနာသိညာသင်္ခါရဝိညာဉ်ခေါ်တဲ့ခန္ဓာ၅ပါးပဲရပါတယ်။ခန္ဓာ၅ပါးမှလွတ်နေတဲ့တရားဆိုတာပရမတ္ထနယ်ဘက်ကပရမတ္ထမျက်လုံးနဲ့ကြည့်ရင်မရှိဘူး။ဒါတော့ဒီခန္ဓာ၅ပါးအပေါ်နဲ့တွေ့တာမှုရာဂတရားရှိနေရင်ခန္ဓာ၅ပါးဖောက်ပြန်ပြည့်စည်ခြင်းဖြစ်သောအကြောင်းကြောင့်သောကပရိဒေဝဒုက္ခဒေါမနဥပါယတဖြစ်ရမယ်။ခန္ဓာ၅ပါးအပေါ်၌တွေ့တာမှုရာဂတရားမရှိတော့ဘူးဆိုရင်ဒီခန္ဓာ၅ပါးတည်းရဲ့ဖောက်ပြန်ပြည့်စည်ခြင်းဒီဟုသောအကြောင်းတရားကြောင့်လောကပရိဒေဝဒုက္ခဒေါမနတဥပါယတဆိုတဲ့မိဒီအလောင်းမခံရတော့ဘူးလို့ဒီလိုဆိုလိုပါတယ်နော်ဒီတော့ဒီခန္ဓာ၅ပါးအပေါ်၌တွေ့တာနေတဲ့ဒီရာဂတရားတဏှာတရားကင်းပြဖို့အရေးမကြီးဘူးလားအရေးကြီးတယ်အရင်ကြည့်တဲ့အတွက်ရာဂကင်းပြရေးအတွက်မြတ်စွာဘုရားဒီမှာဝိပဿနာအလုံးစကန်းစပြီးဟောတယ်နော်။ဒံကိမဉ္ဇတိတိတ်္တရူပံနိစ္ဆံဝါအနိစ္ဆံဝါတိအနိစ္ဆံဘန္တိ။တိတ်္တခြေတတိတ်္တတန်ထောငါဘုရားမိမဲ့မေကွန်းကိုတွန်းတဲ့ခြေတတိတ်္တဒီကိမဉ္ဇတိအတော်အောင်မေမထင်ယူဆတည်းနိ။ငါဘုရားမိမဲ့မေကွန်းတင်းခြေတဘယ်လိုယူဆတယ်လဲ။တင်းခြေတယူဆသည့်အတိုင်းဖြစ်ဆိုနိုင်တယ်ဘယ်လိုမေးတယ်လဲ။
ရူပံယုတ်တရားတိနိစ္စဝါနိစ္စလီလောအနိစ္စဝါအနိစ္စလီလောဣတိဤသောမေရောမူသည်ရှိသောဗန္ဒီမြတ်စွာဘုရားအနိစ္စအနိစ္စတရားပါဘုရားဣတိဤသောလျှောက်ထားလိုက်လေပြီစိတ္တဒိတာယုတ်တရားကြီးဟာနိစ္စလားအနိစ္စလားအနိစ္စပါဘုရားဆိုပြီးပြန်လျှောက်ထားယံပဏာနိသဒုက္ခဝါတဒုက္ခဝိပရိနာမဓမ္မကာလ ानु တံတမနုပါတိတောဧတံမမဧတောဟာမတမိဧတောမိအတ္တတိနောဟိတံဗန္တိယံချင်းယုတ်တရားတိအနိစ္စအနိစ္စတရားတိဒုက္ခဒုက္ခတရားတိဝိပရိနာမဓမ္မဖောက်ပြန်ပြည့်စည်တတ်တဲ့ဝိပရိနာမတရားတိတံထောအနိစ္စဒုက္ခဝိပရိနာမဓမ္မဖြစ်ဖြစ်နေတဲ့ယုတ်တရားကိုဧတံဤယုတ်တရားတိမမငါရယုတ်တရားတိဧသောဤယုတ်တရားသည်အဟမသမိငါတိဧသောဤယုတ်တရားသည်မေငါ၏အတ္တတိအတ္တတိဟုသမနုပတိတုံဆွဲလန်းထင်းမြင်ရှုစဉ်ခြင်းငင်းကကာလ ानु တိတ္တလျောက်ပပါမိလောဣတိဤသောမေရောမူသည်ရှိသောဗန္ဒီမြတ်စွာဘုရားနောဟိမသိမောဘုရားဣတိဤသောလျောက်ထားလိုက်လေသည်ခြေတတိတာအဲ့ဒီယုတ်တရားသည်အနိစ္စလည်းမှန်တယ်ဒုက္ခတရားလည်းမှန်တယ်ဟောက်ပြန်ပြည့်စည်တတ်တဲ့ဝိပရိနာမတရားလည်းမှန်တယ်ဒီလိုအနိစ္စဒုက္ခဝိပရိနာမဓမ္မဖြစ်နေတဲ့ဒီယုတ်တရားကိုဒီယုတ်တရားကငါပဲဒီယုတ်တရားကဒီယုတ်တရားဒီငါဟာပဲဒီယုတ်တရားကငါပဲဒီယုတ်တရားကငါရဲ့အတ္တပဲလို့စွန့်လန်းထင်မြင်ရှုစဉ်ခြင်းဖို့သိနေပါမလားဆိုပြီးမြတ်စွာဘုရားမေးတယ်။အဲဒီလိုမေးတဲ့အချိန်ခါမှာလဲနောဟိတံဗန္တိမသိပါဘူးမြတ်စွာဘုရားဆိုပြီးရှင်သိတ္တကတယောက်ထားတယ်နော်။အဲဒီလိုလျောက်ထားပြီးတဲ့အချိန်ကယုတ်တရားကိုမေးတယ်ဝိညာဉ်တင်ညာသင်္ခါရဝิญဉ္ဇခေါ်တဲ့နံခန္ဓာ၄ပါးမှာလဲထုံးဤ၎င်းပဲမြတ်စွာဘုရားမေးတယ်နော်ပေါင်းပြီးပြောကြရအောင်ခြေတတိတာဝိညာဉ်ဆိုတဲ့ခံစားမှုသဘောတရားတင်ညာဆိုတဲ့မှတ်သားမှုသဘောတရားသင်္ခါရလို့ခေါ်ဆိုအပ်တဲ့စိတ်တိတ်အလုံး50သင်္ခါရခန္ဓာသဘောတရားဝิญဉ္ဇလို့ခေါ်တဲ့သိမှုသဘောတရားဤဝိညာဉ်တင်ညာသင်္ခါရဝิญဉ္ဇတရားတွေဟာအိစ္ဆာလားအနိစ္စလားအနိစ္စပါဘုရားအဲ့ဒီအနိစ္စဖြစ်နေတဲ့ဒီဝိရဏတင်ညာသင်္ခါရဝิญဉ္ဇတရားဒေတိဒုက္ခလားဒုက္ခလားဒုက္ခပါဗျာအဲ့ဒီအနိစ္စလည်းဖြစ်ဒုက္ခလည်းဖြစ်ဝိပရိနာမဓမ္မလို့ခေါ်ဆိုတဲ့ဖောက်ပြန်ပြည့်စည်တတ်တဲ့ဒီဝိရဏတင်ညာသင်္ခါရဝิญဉ္ဇတရားတွေကိုဒီဝိရဏတင်ညာသင်္ခါရဝิญဉ္ဇတရားတွေဟာငါဟာပဲဒီဝိရဏတင်ညာသင်္ခါရဝิญဉ္ဇတရားတွေကငါပဲဒီဝိရဏတင်ညာသင်္ခါရဝิญဉ္ဇတရားတွေဟာငါရဲ့အတ္တပဲလို့သွေးလန်းထင်မြင်ရှုစင်ခြင်းဖို့သိတယ်ပါမလားဆိုပြီးမြတ်စွာဘုရားမေးတယ်ဒီခါမှလည်းနောဟိတံဗန္တိမသိပါဘူးမြတ်စွာဘုရားဆိုပြီးပြန်လျှောက်ထားဒီတော့ဒီအမေးအဖြေလေးကိုအရင်ချုပ်ပြီးပြောလိုက်မယ်ဆိုရင်ယုတ်ဝေဒနာတင်ညာသင်္ခါရဝิญဉ္ဇခေါ်ဆိုအပ်တဲ့နံတရားတွေရှိတယ်ခန္ဓာ၅ပါးပရမတ္တဓာတ်သားတွေကိုမြတ်စွာဘုရား၅စု၅ပုံပုံပြီးတော့အမေးအဖြေလုပ်နေတယ်ဒီတော့ယုတ်ဝေဒနာတင်ညာသင်္ခါရဝิญဉ္ဇခေါ်တဲ့ဒီခန္ဓာ၅ပါးယုတ်တရားနံတရားတွေကိုအနိစ္စလားအနိစ္စလားလို့မေးတော့အနိစ္စပါဗျာလို့ရှင်သိတ္တကပြောထားတယ်။ဒုက္ခလားဒုက္ခလားမေးတော့လည်းဒုက္ခပါဗျာလို့ပြောထားတယ်။အနိစ္စလည်းဖြစ်ဒုက္ခလည်းဖြစ်ဖောက်ပြန်ပြည့်စည်တတ်တဲ့ဝိပရိနာမဓမ္မလည်းဖြစ်နေတဲ့ဒီယောဝရဏတင်ညာသင်္ခါရဝิญဉ္ဇခေါ်တဲ့နံခန္ဓာ၅ပါးကိုငါဟာပဲငါပဲငါရဲ့အတ္တပဲလို့ရှုတင်ပါမလားလို့မေးတဲ့အခါမှာလည်းမရှုတင်ပါဘူးလို့ပြန်ဖြေတယ်နော်။ဒီတော့မေးတော်မူတဲ့ပုဂ္ဂိုလ်ကလည်းဘယ်လိုပုဂ္ဂိုလ်လဲ။သုံးလောကထုံထံမြတ်စွာဘုရားဖြစ်ပါလေ။အဖြစ်ပေးနေတဲ့ပုဂ္ဂိုလ်ကလည်းဘယ်လိုပုဂ္ဂိုလ်လဲမြတ်စွာဘုရားရဲ့ဗာရိတော်သားအရှင်တိတ်တာဖြစ်ပါတယ်ဒီအရှင်တိတ်တာဒီသုတ်တံကိုနာကြပြီးတဲ့အချိန်ခါ2ရက်3ရက်အတွင်းမှာအရဟတဖို့ကောက်ရောက်တော့မဲ့ပုဂ္ဂိုလ်ဖြစ်ပါတယ်နော်ဒီတော့မင်းတဲ့ပုဂ္ဂိုလ်ကလည်းတကယ်သူတော်ကောင်းဖြစ်တယ်ဖြေတဲ့ပုဂ္ဂိုလ်ကလည်းတကယ်သူတော်ကောင်းတူဖြစ်ပါတယ်သူတော်ကောင်းအချင်းချင်းဆွေးနွေးနေတဲ့အချိန်ခါမှာနိစ္စယုတ်ဝရဏတင်ညာသင်္ခါရဝิญဉ္ဇဉ်ခေါ်တဲ့ဒီခန္ဓာ၅ပါးဒီနိစ္စလားအနိစ္စလားဒုက္ခလားဒုက္ခလားစသဖြင့်ဒီလိုမေးတဲ့အခါမှာအနိစ္စဖြစ်ပါတယ်ဒုက္ခဖြစ်ပါတယ်အနတ္တဖြစ်ပါတယ်ဆိုပြီးပြန်လျှောက်ထားနေတာဟာသိလို့လျှောက်ထားတာလားမသိဘဲနဲ့ဖြီးပြီးတော့လျှောက်ထားနေတာလားသူတော်ကောင်းနေနော်သူတော်ကောင်းအချင်းချင်းတရားဆွေးနွေးနေတဲ့ဘွဲဖြစ်ပါတယ်နော်ဒါကြောင့်မသိဘဲနဲ့လျှောက်ထားနေတာတော့မဟုတ်ဘူးသိလို့လျှောက်ထားတာအကယ်၍မြတ်မတိဘဲနဲ့ဖြီးပြီးတော့လျှောက်ထားလို့ချင်းမြတ်စွာဘုရားဘက်ကတိုင်းမဲ့သဗ္ဗညုတ်တပေဒံကြီးရှိနေပါတယ်နော်။ဒါကြောင့်သူတော်ကောင်းအချင်းချင်းတရားဆွေးနွေးတဲ့ဘက်မှာသိလို့သာလျှောက်ထားနေတယ်လို့သာအာယုံယူပြီးထားနော်။ဒီလိုမေ့ပြတဲ့သဘောကိုဦးဇင်းတို့ဘယ်လိုနည်းလို့ခေါ်လဲဆိုရင်တော့တေပရိဝတ္တဓမ္မဒေသနာနည်းလို့ခေါ်ပါတယ်။တေဆိုတာက၃ပရိဝတ္တကအပြန်အလှန်အကျော့
အနိစ္စတေချောဒုက္ခတေချောအနတ္တတေချောသုံးယောသုံးပြန်အပြန်အလှန်အမေးဖြေပြုလုပ်ပြီးတော့မှဝိပဿနာရှုွက်ကိုရုံလုံးခေါ်တဲ့နီးလို့ခေါ်ပါတယ်အဲ့ဒီနီးကိုတေပရိဝတ္တဓမ္မဒေသနာနီးလို့ခေါ်တယ်ခုမြတ်စွာဘုရားဒီအနိစ္စတေချောဒုက္ခတေချောအနတ္တတေချောအမေးဖြေပြုလုပ်ပြီးပြုလုပ်တဲ့အချိန်ခါမှာအနတ္တလက္ခဏာကသင်္ချာလွယ်ကူစွာမပေါ်လွင်နိုင်တဲ့အတွက်ကြောင့်ဒီသုတ်တံမှာဆိုရင်မြတ်စွာဘုရားဒီအနိစ္စလက္ခဏာဒုက္ခလက္ခဏာနှစ်ပါးဖြင့်အနတ္တလက္ခဏာကိုသင်္ချာအောင်ပြတယ်လို့ဒီလိုသတ်မှတ်ချက်ရှိအဲ့ဒီလိုအမေးဖြေပြုလုပ်ပြီးတဲ့အခါကျတော့မြတ်စွာဘုရားဒီဝိပဿနာရှုွက်ကိုယုံလုံးဖော်ပြီးပေးတယ်ဘယ်လိုပေးလဲတတမတ္တယတေတယံဤစီရူပအတ္တိဒါနာဂတပိဿုပ္ပန္နာဣဇာတံဝဗိဒါဝဩလာရိကံဝဒုက္ခမဝဟိနံဝပဏိတဝယံတုရေတယံတိကေဝသဗ္ဗရူပံနေတမမနေသောဟမတမိနမေသောအတ္တတိဧဝမေတံယထာဘူတံတမ္မပညာယတတပံတိတာခြေတတိတတတမထိုကဲ့သို့ယုတ်ဝေဒနာတင်ညာသင်္ခါရဝิญဉ်ဟုခေါ်ဆိုအပ်တဲ့ခန္ဓာ၅ပါးသည်အနိစ္စဒုက္ခအနတ္တဖြစ်၍နေခြင်းကြောင့်အတ္တိဒါနာဂတပိဿုပ္ပန္နအတ္တိနာဂပိဿုပ္ပန္နဖြစ်သောယံကိစီရူပံအလုံးစုံသောယုတ်တရားဤ၎င်းဣဇာတံဝဣဇာတဖြစ်သောယုတ်တရားဤ၎င်းဗိဒါဝဗိဒါဖြစ်သောယုတ်တရားဤ၎င်းဩလာရိကံဝယုံရင်ကြံတန်းသောဩလာရိကယုတ်တရားဤ၎င်းသုခုမံဝသိမ်ဝင်လူညာသောယုတ်တရားဤ၎င်းဟိနံဝယုံညာသောယုတ်တရားဤ၎င်းပဏိတံဝမွန်မြသောယုတ်တရားဤ၎င်းယန္တုရေဝယန္တုရေဝအကျင့်အတိညာဉ်နှင့်ဝေးတဲ့ယုတ်တရားဒီ၎င်းယန္တန္တိကေဝအကျင့်အတိညာဉ်နှင့်နီး၍နေတဲ့ယုတ်တရားဒီ၎င်းဣဒံတဗံဤအလုံးစုံသောယုတ်တရားကိုဣဒံဤယုတ်တရားဒီကနမမငါရဲ့ယုတ်တရားမဟုတ်ဧသောဤယုတ်တရားဒီကနအဟမတမိငါမဟုတ်ဧသောဤယုတ်တရားဒီကမေငါဤနာအတ္တဒီအတ္တမဟုတ်၍ဣဒံဤအလုံးစုံသောယုတ်တရားကိုသမ္မပညာယယုတ်ခဲနံခဲဖြိုခွဲဖောက်ထွင်ဝိပဿနာဉာဏ်အလင်းဖြင့်ဓာတပံရှုအပ်၏မြတ်စွာဘုရားယုတ်တရားကိုဝိပဿနာရှုခွဲဖော်ပေးတယ်နော်ဘယ်ယုတ်တွေကိုရှုရမလဲအတိတ်ဖြစ်တဲ့ယုတ်တရားအနာဂတ်ဖြစ်တဲ့ယုတ်တရားပစ္စုပန်ဖြစ်တဲ့ယုတ်တရားမိမိဣဇာတတန်တမာရှိနေတဲ့ယုတ်တရားအပြင်အပသူတပဗိဒတန်တမာရှိနေတဲ့သက်ရှိသက်မဲ့ယုတ်တရားဩလာရိကလို့ခေါ်တဲ့ယုံရင်ကြံတဲ့ယုတ်တရားဒုက္ခမလို့ခေါ်ဆိုအပ်တဲ့ပိန်မွေနုညံ့တဲ့ယုတ်တရားဟိနလို့ခေါ်တဲ့ယုံညံ့တဲ့ယုတ်တရားအကုသိုလ်ရဲ့အကျိုးဖြစ်တဲ့ယုတ်တွေကိုဟိနလို့ပဲမှတ်နော်ပဏိတလို့ခေါ်တဲ့မွန်မြတ်တဲ့ယုတ်တရားဒါကုသိုလ်ရဲ့အကျိုးဖြစ်တဲ့ယုတ်တရားတွေလို့ဆိုလိုတယ်တန်တိကအတိညာနဲ့ဝေးတဲ့အတိညာနဲ့နေနေတဲ့ယုတ်တရားဩလာရိကလို့ခေါ်တဲ့ယုံရင်ကြမ်းတဲ့ယုတ်တရားတွေကတော့ရှုလို့လွယ်တဲ့အတွက်အတိညာနဲ့နေတယ်သူတို့ကတန်တိကယုတ်ခေါ်တယ်ဒုရအတိညာနဲ့ဝေးတဲ့ယုတ်တရားဒုက္ခမယုတ်တရားလို့ခေါ်တဲ့သိမ်မွေနုညာနဲ့ယုတ်ဆက်ချောင်မျိုးရှိတယ်အဲ့ဒီယုတ်တရားတွေကတော့ရှုတဲ့ယောဂီပုဂ္ဂိုလ်တန်တန်နဲ့နည်းနည်းခက်ခဲတဲ့အတွက်အတိညာနဲ့ဝေးလို့သူတို့ကဒုရယုတ်တရားလို့ခေါ်တယ်ပေါင်းလိုက်လို့ရှိရင်အတိအနာကပိဿုပံဣဇဒဗေဒဩလာရိကဒုက္ခမဟိနပဏိတဒုရတန္တိကဆို31မျိုးသောအချင်းအားဖြင့်တည်နေတဲ့ယုတ်တရားအဲ့ဒီယုတ်တရားတွေကိုဘယ်လောက်ရှုရမလဲသဗ္ဗံရူပံအကုန်လုံးရှုပါအကုန်လုံးကိုဘယ်လိုရှုရမလဲနေတံမမငါဟမောဟုလို့ရှုပါနေသောဟမတမိငါမောဟုလို့ရှုပါနမေသောအတ္တငါရဲ့အတ္တမဟုတ်ဘူးလို့ရှုပါဘာနဲ့ရှုရမလဲသမ္မပညာယဒီသမ္မာပညာယဆိုတဲ့စကားလုံးကိုလေရီစောဘုရားကြီးကဘယ်လိုအနည်းပြန်ထားလဲသမ္မာပညာယယုတ်ခဲနံခဲဖြိုခွဲဖောက်ခွင်ဝိပဿနာဉာဏ်အလင်းဖြင့်ယုတ်ခဲယုတ်တုံးယုတ်ခဲနံတုံးနံခဲတွေကိုဖြိုခွဲဖောက်ခွင်ခြင်းကစွန့်စွန့်နိုင်တဲ့စွန့်ရည်တတ္တိရှိနေတဲ့ဝိပဿနာဉာဏ်ရောအလင်းဖြင့်ထိုးပြီးရှုပါဝိပဿနာဉာဏ်မှာအယောင်အလင်းရှိတယ်လို့လေရီစောဘုရားကသတ်မှတ်ထားနော်ဘာကိုကြည့်သတ်မှတ်တယ်လဲဆိုလို့ရှိရင်တော့ဦးဇင်းတို့ပညာဆိုတဲ့စကားလုံးသို့မဟုတ်အမောဟဆိုတဲ့စကားလုံးအတူတူပဲပညာလို့ခေါ်တဲ့စတိတ်ကဘယ်လိုသူကအလုတ်ကိစ္စလုတ်တယ်လို့မင်းဝီတယောဘာဒနာရတော့အာယုံကိုစီမိတိုင်ညာက
အယောင်အလင်းတစ်ခုကိုထွန်းပြတယ်လို့ဒီပညာကလည်းအာယုံပရမတ္ထဓမ္မသဘာဝတည်းရဲ့အာယုံသဘောမှန်ကိုဟုတ်တိုင်းမှန်စွာသိအောင်မိထွန်းပြပြနေတယ်။ပညာမှာအယောင်အလင်းရှိနော်။အဲ့ဒီအယောင်အလင်းဖြင့်ကြကြနတ်နတ်ရှုပါလို့ဒီလိုဆိုလိုတယ်။ရှုတော့ဘယ်လိုရှုရမလဲ။နေတ္တမဒီလိုဖွင့်ထားပြီးတော့နေဓမ္မမှာငါဟာမဟုတ်ဘူးနေသောမတ္တမိငါမဟုတ်ဘူးနမေသောအတ္တငါမဟုတ်ဘူးလို့ရှုတယ်ဆိုတာနဲ့အနိစ္စလို့ရှုတယ်ဒုက္ခလို့ရှုတယ်အနတ္တလို့ရှုတယ်ဆိုတာနဲ့အတူတူပါပဲပြီးတော့အနိစ္စလို့ရှုနေရမယ်ဒုက္ခလို့ရှုနေရမယ်အနတ္တလို့လက္ခဏာရဲ့သုံးတန်တင်ပြီးရှုနေရမယ်ရှုရမယ်တရားတွေဟာဘာလဲအတိတ်အနာဂတ်ပစ္စုပန်အစ္ဆဒဗိဒ္ဓဩရာရိကဒုက္ခမဟိနပဏိတဒူရတန်တိကဆိုတဲ့တစ်ဆက်တစ်မျိုးသောအခြင်းအဖြစ်ဒီနေတဲ့ယုတ်တရားကိုရှုပါလို့ဒီလိုညွှန်ကြားတာနော်ကဲဒါလေးတော့မှတ်ထားအောင်အဲ့ဒီလိုညွှန်ကြားပြီးတဲ့အခါယုတ်တရားကိုရှုတဲ့ပုံစံအတိုင်းဝေဒနာကြတော့ကောမြတ်စွာဘုရားဘယ်လိုညွှန်ကြားတယ်လဲယာဂာစီဝေဒနာအတိတနာဂတ်ပစ္စုပန်နာအစ္ဆဒဝါအစ္ဆဒံဝဗိဒ္ဓဝါဩရာရိကဝါဒုက္ခမဝါဟိနဝါပဏိတဝါယာတုရေတန္တိကေဝါတဗ္ဗဝေဒနာနေတံမမနေတောဟာမတမိနမေတောအတ္တတိဧဝမေတံယထာဘူတံသမ္မပညာယတတဗံအတိတ်ဖြစ်တဲ့ဝေဒနာအနာဂတ်ဖြစ်တဲ့ဝေဒနာပိစ္ဆုတ်ပံဖြစ်တဲ့ဝေဒနာမိမိအစ္ဆဒတဏ္ဍာမရှိတဲ့ဝေဒနာသူရဘဗိဒ္ဓတဏ္ဍာမရှိနေတဲ့ဝေဒနာဩလာရိကလို့ခေါ်တဲ့အကုသိုလ်အကုသိုလ်စိတ်စိတ္တိတွေနဲ့ရှင်တွဲပြီးဖြစ်နေတဲ့ယုံရင်ကြံတဲ့ဝေဒနာဒုက္ခမလို့ခေါ်တဲ့ကုသိုလ်အပြာကတတရားတွေနဲ့ရှင်တွဲပြီးဖြစ်ပေါ်သွားတဲ့တိမ်မွေနူးညံ့တဲ့ဝေဒနာ၊ဟိနလို့ခေါ်တဲ့အကုသိုလ်တရားတွေနဲ့ရှင်တွဲပြီးဖြစ်နေတဲ့ယုံညံ့တဲ့ဝေဒနာ၊ပဏိတလို့ခေါ်တဲ့ကုသိုလ်အပြာကတတရားတွေနဲ့ရှင်တွဲပြီးဖြစ်ပေါ်နေတဲ့ဝေဒနာ၊ဒုရလို့ခေါ်တဲ့အရှုကလွယ်ကူတဲ့အကုသိုလ်တရားတွေနဲ့ရှင်တွဲပြီးဖြစ်ပေါ်နေတဲ့ဝေဒနာ၊တန်တိကလို့ခေါ်တဲ့ကုသိုလ်အပြာကတတရားတွေဒုရကကုသိုလ်အပြာကတတရားတွေနဲ့ရှင်တွဲပြီးဖြစ်ပေါ်နေတဲ့အတိညာနဲ့ဝေးနေတဲ့ဝေဒနာတန်တိကကကုသိုလ်အကုသိုလ်တရားတွေနဲ့ရှင်တွဲပြီးဖြစ်ပေါ်သွားတဲ့အတိညာနဲ့နှီးတဲ့ဝေဒနာရှုလို့လွယ်လို့နော်ပေါင်းလိုက်မယ်ဆိုလို့ရှိရင်တစ်ဆက်တစ်မျိုးသောအခြင်းအပြင်ဒီနေတဲ့ဝေဒနာအဲ့ဒီဝေဒနာတွေကိုလည်းဘယ်လောက်ရှုရမလဲသဗ္ဗဝေဒနာဝေဒနာအကုန်လုံးကိုပဲရှုပါဘယ်လိုရှုရမလဲနေတ္တမမနေသောဟမတမိနမေသောအတ္တလို့ရှုပါအနိစ္စလို့ရှုပါဒုက္ခလို့ရှုပါအနတ္တလို့ရှုပါဘာနဲ့ရှုရမလဲသမ္မပညာယရုပ်ခဲနံခဲဖြူခွဲဖောက်ထွင်းဝိပဒနာဉာဏ်ရောက်အလင်းဖြင့်ရှုပါဒါဝေဒနာကိုညွှန်ကြားပြီးပြီနော်မှန်ပါအလားတူပဲတင်ညာသင်္ခါရဝิญဉာဏ်ကိုလည်းထိုနည်း၎င်းမြတ်စွာဘုရားညွှန်ကြားတယ်ဆက်ပြီးနားထောင်ကြည့်အောင်ယာဂစီတင်ညာအတ္တိဒါနကတပစ္စုပန်နာဣဇာတံဝဗိဒ္ဓဝဩလာရိကံဝဒုက္ခမဝဟိနဝပဏိတံဝယတုရေတံအတိကေဝသဗ္ဗအတင်ညာနေတံမမနေသောဟမတမိနမေသောအတ္တတိဧဝမေတံယထာဘူတံသမ္မပညာယတတဗံယေကိစီသင်္ခါရအတ္တိဒါနကတပစ္စုပန်နာဣဇာတံဝဗိဒ္ဓဝဩလာရိကံဝဒုက္ခမဝဟိနဝပဏိတံဝယေတုရေတံတိကေဝသဗ္ဗေသင်္ခါရနေတံမမနေသောဟမတမိနမေသောအတ္တတိဧဝမေတံယထာဘူတံသမ္မပညာယတတဗံယံကိစီဝိညာဏအတ္တိဒါနကတပစ္စုပန်နာဣဇာတံဝဗိဒ္ဓဝဩလာရိကံဝဒုက္ခမဝဟိနဝပဏိတံဝယတုရေယန္တုရေတံတိကေဝသဗ္ဗဝိညာဏနေတံမမနေသောဟမတမိနမေသောအတ္တတိဧဝမေတံယထာဘူတံသမ္မပညာယတတဗံပေါင်းပြောထားရအောင်နော်သင်ညာလို့ခေါ်တဲ့မှန်သားမှုသင်္ခါရလို့ခေါ်တဲ့စေတသိက်အလုံး90ရှိပါဝิญဉ္ဉ်လို့ခေါ်တဲ့ဝိပဿနာအရာမှာအကျဉ်းချုပ်အဖြစ်ပြောရင်သက္ကဝิญဉ္ဉ်သောတာဝิญဉ္ဉ်ခန္ဓာဝิญဉ္ဉ်ဇေဝဝิญဉ္ဉ်ကာယဝิญဉ္ဉ်မနောဝิญဉ္ဉ်ခေါ်တဲ့ဝิญဉာဏတ္တ6ပါးအဲ့ဒီသင်ညာသင်္ခါရဝิญဉ္ဉ်ခေါ်တဲ့ဒီတရားတွေကဘယ်လိုတရားတွေလဲအတိတ်ကဖြစ်ခဲ့တဲ့သင်ညာသင်္ခါရဝิญဉ္ဉ်ပိစ္ဆုတ်ပံဖြစ်နေတဲ့သင်ညာသင်္ခါရဝิญဉ္ဉ်အနာဂတ်ဖြစ်တဲ့သင်ညာသင်္ခါရဝิญဉ္ဉ်မိမိအစ္ဆဒတဏ္ဍမရှိနေတဲ့သင်ညာသင်္ခါရဝิญဉ္ဉ်သူတို့ဘာအပ္ပဘိဒ္ဓတဏ္ဍမရှိနေတဲ့သင်ညာသင်္ခါရဝิญဉ္ဉ်ဩလာရိကလို့ခေါ်တဲ့ယုံရင်ကြမ်းတမ်းတဲ့အကုသိုလ်တရားတွေနဲ့တွဲနေတဲ့ပညာသင်္ခါရဝิญဉ်ဒုက္ခမလို့ခေါ်တဲ့ပင်ဝေနုညံ့တဲ့ကုသိုလ်အပြာကတတရားတွေနဲ့ရှင်တွဲပြီးဖြစ်ပေါ်နေတဲ့ပညာသင်္ခါရဝิญဉ်ဟိနလို့ခေါ်တဲ့ယုံညံ့တဲ့အကုသိုလ်တရားတွေနဲ့ရှင်တွဲပြီးဖြစ်ပေါ်သွားတဲ့ပညာသင်္ခါရဝิญဉ်ပဏိတလို့ခေါ်တဲ့ကုမွန်မြတ်တဲ့ကုသိုလ်သင်္ခါရကုသိုလ်အပြာကတတရားတွေနဲ့ရှင်တွဲပြီးဖြစ်ပေါ်သွားတဲ့ပညာသင်္ခါရဝิญဉ်ဒုရလို့ခေါ်တဲ့ရှုတဲ့ယောဂီပုဂ္ဂိုလ်ရဲ့အတိညာနဲ့ဝေးနေတဲ့
ကိုယ်တော်အပြာကရတရားတွေနဲ့ရှင်တွေ့ပြီဖြစ်ပေါ်သွားတဲ့တင်ညာသင်္ခါရဝိညာဉ်။မန္တိကလို့ခေါ်ဆိုအပ်တဲ့ရှုတဲ့ယောဂီပုဂ္ဂိုလ်ရဲ့အတိညာနဲ့နေတဲ့အမှုတို့တရားတွေနဲ့ရှင်တွေ့ပြီဖြစ်ပေါ်သွားတဲ့တင်ညာသင်္ခါရဝိညာဉ်ဆိုပြီးတဆက်တမျိုးတော့အချင်းအပြင်ဒီနေတဲ့ဒီတင်ညာသင်္ခါရဝိညာဉ်တရားတွေကိုဘယ်လောက်ရှုရမလဲ။တဗ္ဗတင်ညာတဗ္ဗတဗ္ဗေသင်္ခါ
နတ်မေသောအတ္တငါရဲ့အတ္တမဟုတ်ဘူးလို့ရှုပါအနိစ္စလို့ရှုပါဒုက္ခလို့ရှုပါအနတ္တလို့ရှုပါလို့ဆိုလိုတယ်နော်ပြီးတော့အလုံးခြုံပေါင်းစုပြီးပြောလိုက်မယ်ဆိုရင်မြတ်စွာဘုရားဒီဝေဒနာတင်ညာတင်ခါရဝิญဉ်ခေါ်တဲ့ခန္ဓာ၅ပါးကိုအတိတ်ခန္ဓာ၅ပါးကိုအရှုမခိုင်းဘူးလားအရှုခိုင်းအနာဂတ်ခန္ဓာ၅ပါးကိုအရှုခိုင်းတယ်ပိစ္ဆုတ်ပံခန္ဓာ၅ပါးလည်းအရှုခိုင်းနေမိမိအစ္ဆဒ္ဒမှာရှိတဲ့ခန္ဓာ၅ပါးကိုလည်းအရှုခိုင်းနေသုရပပဗိဒ္ဒသန္တသက်ရှိတဲ့မဲ့ခန္ဓာ၅ပါးကိုလည်းအရှုခိုင်းနေဩလာရိကခေါ်တဲ့ယုံရင်ကြမ်းတဲ့ခန္ဓာ၅ယုံရင်ကြမ်းတဲ့ဒုက္ခမခေါ်တဲ့သိမ်ဝေနုညံ့တဲ့ခန္ဓာ၅ပါးဟိနခေါ်တဲ့ယုံညံ့တဲ့ပဏိဒခေါ်တဲ့မွန်မြတ်တဲ့ခန္ဓာ၅ပါးဒုရခေါ်တဲ့အတိညာနဲ့ဝေးတဲ့တန်တိကခေါ်တဲ့အတိညာနဲ့နီးနေတဲ့ခန္ဓာ၅ပါးပေါင်းလိုက်တော့တဆက်တမျိုးသောအချင်းအားဖြင့်တည်နေတဲ့ဒီခန္ဓာ၅ပါးဒီကိုခန္ဓာတိုင်းခန္ဓာတိုင်းမှာတခုရှုပါပြောတာအကုန်လုံးရှုပါပြောလားအကုန်လုံးရှုပါအကုန်လုံးရှုပါလို့မြတ်စွာဘုရားဟောထားတဲ့တစ်ချက်နော်နောက်တစ်ခုအဲ့ဒီအကုန်လုံးကိုဘယ်လိုရှုရမလဲအနိစ္စလို့ရှုပါနေတ္တမမနေတ္တဟမတ္တမိနမေသောအတ္တလို့ရှုရမယ်အနိစ္စလို့ရှုရမယ်ဒုက္ခလို့ရှုရမယ်အနတ္တလို့ရှုရမယ်ဆိုပြီးမြတ်စွာဘုရားညွှန်ကြားထားဒီတော့ဒီညွှန်ကြားချက်အဓိပ္ပာယ်လေးကိုတော့နည်းနည်းလေးသေးသေးချာချာမှတ်တာနော်ပြီးတော့မှဥစဉ်ထပ်ပြီးရှင်းပြမယ်နော်အဲ့ဒီလိုရှုမယ်ဆိုလို့ချင်းဘာဖြစ်မလဲအေဝံပတံအေဝံပတံခောဒိဋ္ဌာတုဒ္ဓဝါရိယတဝကောရူပတမိံပိနိဗ္ဗိဒတိဝေဒနာယပိနိဗ္ဗိဒတိတင်ညာယပိနိဗ္ဗိဒတိသင်္ခါရိတုပိနိဗ္ဗိဒတိနိဗ္ဗိဒံဝိရိစေတိဝိရာဂဝိမုစ္ဆေတိဝိမု ద్ధ တမေဝိမု ద్ధ ံမိတိညာဏဟောတိခီနာဇတိဝတိတံပြမစရိယံကတံကရဏီယနာပရံဣဋ္ဌဒါယတိပါသနာတိဒိဋ္ဌခြေတဒိဋ္ဌအေဝံဤငါဖယဟောကြတော်မူအပ်ခဲ့သည့်အတိုင်အဲ့သုတ္တဝါအာဂမသုတ္တအဓိကမသုတ္တဟုခေါ်ဆိုသောသင်သည့်ကျင့်သည့်ဟုဆိုသောအကြံအမြင်ဘုဒ္ဓတရှိသောအရိယာတာဝကအရိယာဖြစ်တော်မူသောငါဖျားရှင်ဤတပိတာဝကသည်ပတ္တံပတ္တံတော်ရှုမြင်ခဲ့သည်ရှိတော်ငါဖျားခေါ်ထားတဲ့အတိုင်းရှုလို့မြင်ခဲ့မယ်ဆိုရင်ဘယ်လိုမြင်ရမလဲအတိတ်အနာဂတ်ပစ္စုပန်စသည်ဖြင့်တစ်ဆက်တစ်မျိုးသောအချင်းအားဖြင့်တည်နေတဲ့ဒီခန္ဓာ၅ပါးတွေကိုအနိစ္စလို့ရှုလို့မြင်မယ်ဒုက္ခလို့ရှုလို့မြင်မယ်အနတ္တလို့ရှုလို့မြင်ခဲ့မယ်ဆိုရင်ဘာဖြစ်မလဲရူပတမိပိယုတ်တရားအပေါ်၌လည်းနိဗ္ဗိဒတိညင်ွယ်တော်၏ဝေဒနာယပိခံစားမှုဝေဒနာတရားအပေါ်၌လည်းနိဗ္ဗိဒတိညင်ွယ်တော်၏တင်ညာယမိမှန်သားမှုတင်ညာတရားအပေါ်၌လည်းပဲနိဗ္ဗိဒတိညင်ွယ်တော်၏သင်္ခါရေတုပိစေတသိက်သင်္ခါရတရားစုတို့အပေါ်၌လည်းပဲနိဗ္ဗိဒတိညင်ွယ်တော်၏ဝိညာဏတမိပိအတိစိတ်ဝိညာဉ်တရား၌လည်းနိဗ္ဗိဒတိညင်ွယ်တော်၏နိဗ္ဗိဒံနိဗ္ဗိဒံတို့ညင်ွယ်ခဲ့သည်ရှိသောဝိရိယစတိရာဂကင်းပြတ်တော်ဤတစ္ဆေတမျိုးသောအချင်းအားဖြင့်ဒီနည်းနဲ့ဒီခန္ဓာ၅ပါးတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်ထင်အောင်မြင်အောင်တင်ပြီးရှုနိုင်လို့သိခဲ့မယ်မြင်ခဲ့မယ်ဆိုရင်ယုတ်တရားမှလည်းညီငွေသွားမယ်ဝေဒနာမှလည်းညီငွေသွားမယ်တင်ညာမှလည်းညီငွေသွားမယ်သင်္ခါရခေါ်တဲ့စတိတရားစုတွေအပေါ်မှလည်းညီငွေသွားမယ်ဝိညာဉ်ခေါ်တဲ့အတိစိတ်တရားအပေါ်နိုင်လည်းညီငွေသွားမယ်ခန္ဓာ၅ပါးလုံးအပေါ်မှညီငွေသွားမယ်ညီငွေခဲ့ရင်ရာဂတရားကင်းပြတ်သွားလိမ့်မယ်ရာဂကင်းပြတ်ကြောင်းဤမြတ်စွာဘုရားပေးတယ်နော်မှန်ပါဗျာဒီတော့ဒီနေရာမှာမြတ်စွာဘုရားဒီနိဗ္ဗိဒတိအယညင်းငွေတဲ့နိဗ္ဗိဒဉာဏ်တစ်ခုကိုဝိပဿနာဉာဏ်ဤတက်ကဆွဲပြီးထောင်ပြလိုက်တော့ဘာဆိုလိုတယ်လို့မင်းရင်ဦးဇင်းတို့စာပေနယ်ကဒီလိုဟောတဲ့ဤကိုမိစေဒီဘကဤလို့ခေါ်ပါတယ်မွေကောင်ကိုအလဲကကင်ပြီးမြှောက်ပြလိုက်သလိုဝိပဿနာဉာဏ်စဉ်အလုံးကိုအလဲကောင်ဖြစ်တဲ့နိဗ္ဗိဒဉာဏ်ကနေဆွဲကင်ပြီးမြောက်ပြလိုက်တယ်လို့ဆိုလိုတယ်နော်မှန်ပါဗျာဒီတော့နိဗ္ဗိဒဉာဏ်တစ်ခုဟိုတည်းသာဘုရားဟောတယ်ဒီလိုမယူရဘူးနော်
ဘုရားရှင်ဒီဒေသနာကိုနီးအမျိုးမျိုးနဲ့ဟောတော်မူတဲ့အခါဒီနေရာမှာမိစေဒီဘကနီးနဲ့ဟောသွားတယ်လို့မှတ်ပါဝိပဿနာညာအလုံးပါသွားတယ်ပါသွားတဲ့အတွက်ကြောင့်ဘာဖြစ်လဲဝိရိယစတိရာဂတရားကင်းပြတ်တော့ဤရာဂတရားကင်းသွားပြီချုပ်သွားပြီရာဂချုပ်ချောင်းကိုမြတ်စွာဘုရားကနီးပေးနေတာဖြစ်တယ်ရာဂကုန်ရင်ဘာဖြစ်မလဲနိဗ္ဗိတံဝိရိစေတေဝိရာဂဝိမုစေတေဝိရာဂရာဂတရားကင်းပြတ်ခြင်းကြောင့်ဝိမုစေတေကိလေသာတို့မှလွတ်မြောက်တော့၏အရဟတဖို့ရောက်သွားပြီရာဂကုန်လို့ရှိရင်တော့ယဟန္တာဖြစ်ပြီလို့ဆိုလိုတယ်နော်ဝိမုဒ္ဒသမိကိလေသာတို့မှလွတ်မြောက်ခဲ့သည်ရှိသောဝိမုဒ္ဒမိတိငါကိလေသာတို့မှလွတ်မြောက်ရပေပြီဟု၍ဉာဏံပစ္စဝကဏဉာဏ်သည်ဟောတိဖြစ်ပေါ်၍လာပေ၏ပစ္စဝကဏဉာဏ်16တန်းပေါင်းဟောထားတယ်နော်ကဲရှိစေဇာတိပရိသန္တိဒီနေရာချင်းဇာတိတရားတိခိနာကုံဆုံးပြပြုံးခဲ့လေသည်ဗြဟ္မစရိယံသာသနာတော်၌ကျင့်နေကြိုက်တဲ့သာသနာဗြဟ္မစရိယမက်ကဗြဟ္မစရိယကိုခေါ်ဆိုအပ်တဲ့မြတ်တော်အကျင့်ကိုဝုတိတံကျင့်သုံး၍ပြီးခဲ့လေသည်သာသနာတော်မှာလူပုဂ္ဂိုလ်တကားပဲဖြစ်စေယဟန်မဲ့ဖြစ်စေကျင့်နေကြိုက်တဲ့အကျင့်နှစ်မျိုးရှိတယ်သာသနာဗြဟ္မစရိယမက်ကဗြဟ္မစရိယသာသနာဗြဟ္မစရိယဆိုတာကမေဃဗြမစရိယလို့ခေါ်ဆိုအပ်တဲ့မေညာရရှိရေးအတွက်ကြိုတင်ပြင်ဆင်ပြီးကျင့်ရမယ်သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေကိုသာသနာဗြမစရိယလို့ခေါ်ပါတယ်မေဃဗြမစရိယဆိုတာကတော့ဒီသာသနာဗြမစရိယဆိုတဲ့သီလသမာဓိပညာဆိုတဲ့သိက္ခာ၃ရအကျင့်မြတ်ကိုစနစ်တကျကျင့်လိုက်တဲ့အချိန်ခါမှာရရှိလာတဲ့မေညာကိုမေဃဗြမစရိယလို့ခေါ်တယ်အဲ့ဒီသာသနာ့ဗြဟ္မစရိယမက်ကဗြဟ္မစရိယလို့ခေါ်ဆိုအပ်တဲ့ဒီအကျင့်နှစ်မျိုးမြတ်တဲ့အကျင့်နှစ်မျိုးကိုတော့ငါကျင့်ပြီးပြီလို့ဒီပုဂ္ဂိုလ်သိသွားတယ်နော်မှန်ပါဗျာကရဏီယံသာသနာတော်၌ပြုတင်ပြုလိုက်တဲ့မက္ကိစ္စကိုကတံပြုလို့ရပြီးခဲ့လေပြီဣဒ္ဓဒါယဤမက္ကိစ္စအလုံးငါအပရံတဘသောပြုဝေက္ခိစ္စသည်နှစ်ထင်မရှိတော့ပြီဣတိဤသောပဇာနာတိတိလေတော့ဤကိုယ်တိုင်သိပါတယ်ဒါအရဟတဖို့ပေါ့မြတ်စွာဘုရားဟောလိုက်နော်အရတဖို့ရောက်သွားပြီဆိုရင်တော့မြတ်စွာဘုရားရဲ့တရားဟာဆုံးမြတ်ဓမ္မတာတော့ရှိတတ်ပါတယ်သို့တော့ဒီနေရာမှာမဆုံးသေးဘူး။ဘာဖြစ်လို့မဆုံးသလဲဆိုတော့အရတဖို့တိုင်အောင်ဘုရားရှင်ဟောတော်လဲတရားအဓိကတရားနာနေတဲ့အရှင်တိတ်တာကအရတဖို့မရောက်သေးဘူးနော်။မရောက်သေးတဲ့အတွက်မြတ်စွာဘုရားတရားလေးဆက်ပြီးနည်းနည်းဟောတယ်။ဘယ်လိုဟောလဲ။တရားထပြီးတိတ်တာတွေ့ပုရိသာဧကောပုရိသောအမေကကုသလောဧကောပုရိသောမေကကုသလောတိတ္တခြေတ္တထပိဖြစ်တင်ဖြစ်ရနှိုင်းခိုင်ဖွယ်ရလောကဥပမာတိကဒွေပုရိတာယောက်ျားနှစ်ယောက်တို့သည်တန်တီရှိကြလေကုန်ရာဤဧကောပုရိသောယောက်ျားတယောက်သည်ကအမေကကုသလောလန်းခီ၌ကြွန့်ကျင်လိမ္မာမှုမရှိဧကောပုရိသောယောက်ျားတယောက်သည်ကမေကကုသလောလန်းခီ၌ကြွန့်ကျင်လိမ္မာ၏ခြေတ္တတိတ္တဖြစ်ဖြစ်တတ်တဲ့နှိုင်းခိုင်ဖွယ်ရလောကဥပမာတစ်ခုကိုသင်ရှင်းတာငါဖျားပြောမယ်ယောက်ျားနှစ်ယောက်ရှိတယ်ဆိုကြသို့ယောက်ျားတစ်ယောက်ကတော့လမ်းခရီးမှာကျွမ်းကျင်လိမ္မာမှုမရှိဘူးယောက်ျားတစ်ယောက်ကလမ်းခရီးမှာကျွမ်းကျင်လိမ္မာနေတယ်နှစ်ယောက်နော်အမသောအမေကကုသလောပုရိသောအမုံမေကကုသလံပုရိသံမေကံပုစေယသောအမေကကုသလောပုရိသောထိုလမ်းခရီး၌ကျွမ်းကျင်လိမ္မာမှုမရှိတဲ့ယောက်ျားတစ်ယောက်သည်အမုံမက္ကကုသလပုရိသထိုလန်းခီ၌ကြွန့်ကျင်လိမ္မာနေတဲ့ယောက်ျားကိုမက္ကလမ်းမှန်ကိုပုံစေရမင်းမြန်လျာ၏လန်းခီမှာကြွန့်ကျင်လိမ္မာမှုမရှိတဲ့ယောက်ျားကလန်းခီ၌ကြွန့်ကျင်လိမ္မာနေတဲ့ယောက်ျားကိုလမ်းမှန်ကိုမေးပြီဆိုကြသို့ဩဧဝဝတိယဘောအိဘောပုရိသအယံမေကောတိဏ္ဏမုဒ္ဒံကိစ္စတိဏ္ဏမုဒ္ဒံခန္ဓာဝါတခိတတိဒွေတာပဌံသောထုလမ်းမှန်ကိုသိ၍နေတဲ့လံခီ၌ကြွန့်ခြင်းလိမ္မာတဲ့ပုဂ္ဂိုလ်သည်အေဝံဤသောဝတိယပြောပြလေရာဤကိဉ္ဝေတိယအတုပြောပြလေရာသည်နိဘောပုရိသဩအမောင်ယောက်ျားအေဟိလာသံမာအယံဤဒီကမေကောလမ်းပင်တိတိဏ္ဏထုလမ်းဖြင့်မုဒ္ဒံအတံငယ်ကိစ္စတော်ပါခြင်းတိဏ္ဏထုလမ်းဖြင့်မုဒ္ဒံအတံငယ်ခန္ဓာဝါတွားခဲ့သည်ရှိသောဒွေတာပဌံလမ်းနှက်ခွကိုတခိတတိအမောင်ယောက်ျားတွေ့မြင်ပေလိမ့်မယ်အမောင်ယောက်ျားကဲလာစမ်းလာစမ်းဟောဒီမှာလမ်းမယ်အဲ့ဒီလမ်းအတဲ့အမောင်ယောက်ျားအတံငယ်တွားပြီတော့တွားခဲ့မယ်ဆိုလို့ရှိရင်တော့အမောင်ယောက်ျားလမ်းနှက်ခွတွေ့လိမ့်မယ်နော်
လမ်းတစ်ခါတွေ့ရင်ဘာလုပ်ရမလဲတထဝါမမုံစိတ်တဝါဒက္ခိနာကနာဟိတတထိုလမ်းနှစ်သွဲတို့တွင်ဝမ်းမလဝဲလမ်းကိုမုံစိတ်တဝါလွှတ်၍ဒက္ခိနာလက်ရလမ်းကိုကနာဟိယူပါအမောင်းယောက်ျားလမ်းနှစ်ခွသာအကယ်၍ရောက်တွန်းခဲ့မယ်ဆိုရင်လဝဲလမ်းလွှတ်ပြီးတော့လက်ရလမ်းကိုသာအမောင်းယောက်ျားလိုက်သွားပြီးတော့လဝဲလမ်းလိုက်ရမလားလက်ရလမ်းလိုက်ရမလားလေရလန်းနဲ့နော်မှတ်တာမှတ်တာဒိနမုဒ္ဒံကိစ္စဒိနမုဒ္ဒံကန္တဝါတက္ခိတတိဒိဗ္ဗံဝနတန္တံဒိနထိုလေရလန်းဖြင့်မုဒ္ဒံအတံငယ်ကိစ္စသွားပါကြည်ဒိနထိုလေရလန်းဖြင့်မုဒ္ဒံအတံငယ်ကန္တဝါသွားခဲ့သည်ရှိသောဒိဗ္ဗံထူတာလှစွာသောဝနတန္တံတောအုပ်ကြီးကိုတက္ခိတတိအမောင်ယောက်ျားတွေ့မြင်ပေလိမ့်မယ်အဲ့ဒီလေရလန်းအတိုင်းအမောင်ယောက်ျားလိုက်သွားလိုက်သွားလို့ရှိရင်ရှင်နန်းအတန်းငယ်သွားခဲ့တော့အမတန်ထူတတ်တဲ့တောအုပ်ကြီးတခုအမုံယောက်ျားတွေ့လိမ့်မယ်။ကဲတွေ့ပြီဘာလို့မလဲ။ဒိနမုဒ္ဒံကိစ္စဒိနမုဒ္ဒံခန္ဓာဝါတခိတတိမဟာတဏိဏံပလလံ။ဒိနထူတောအုပ်လန်းဖြင့်မုဒ္ဒံအတန်းငယ်ကိစ္စသွားပါကြည်။ဒိနထူတောအုပ်လန်းဖြင့်မုဒ္ဒံအတန်းငယ်ခန္ဓာဝါသွားခဲ့သည်ရှိသောမဟာတန်ကြည်လာစွာသောနိမ့်နန်းနဲ့ဆိုင်လာစွာသောပလလန်ညွန်အင်ကြီးကိုတခိတတိအမောင်ယောက်ျားတွေ့မြင်ပေလိမ့်မယ်။တောအုပ်လန်းအတိုင်းအမောင်ယောက်ျားဆက်သွား။ဆက်သွားခဲ့မယ်ဆိုလို့ချင်းအမတန်ကြည်ကျင်နဲ့ဆိုင်လာတဲ့ညွန်အင်ကြီးတခုကိုအမောင်ယောက်ျားတွေ့လိမ့်မယ်။တွေ့ရင်ဘာလုပ်ရမလဲ။ဒိနမုဒ္ဒံကိစ္စဒိနမုဒ္ဒံကန္တဝါတခိတတိသုဗ္ဗံပပတံ။ဒိနထုညွန်အိုင်လန်းဖြင့်မုဒ္ဒံအတံငယ်ကိစ္စသွားပါခြင်းဒိနထုညွန်အိုင်လန်းဖြင့်မုဒ္ဒံအတံငယ်ခန္ဓာဝါသွားခဲ့သည်ရှိသောသုဗ္ဗံပပတံထုအိုင်ကြောင့်ကဘာကိုတခိတတိအမောင်ယောက်ျားတွေ့မြင်ပေလိမ့်မယ်အဲ့ဒီညွန်အိုင်လန်းအတိုင်းညွန်အိုင်လန်းအတိုင်းအမောင်ယောက်ျားဆက်ပြီးသွားအတံငယ်သွားခဲ့မယ်ဆိုလို့ချင်းအမောင်ယောက်ျားထုအိုင်ကြောင့်ကဘာကြီးတခုသွားတွေ့လိမ့်အောင်မယ်တွေ့ရင်ဘာလို့ရမလဲဒိနမုဒ္ဒံကိစ္စဒိနမုဒ္ဒံကန္တဝါတခိတတိတမံဘူမိဘဂရမဏိယံဒိနထိုထုအိုင်ကြောင့်ကဘာလန်းဖြင့်မုဒ္ဒံအတံငယ်ကိစ္စသွားပါခြင်းဒိနထိုထုအိုင်ကြောင့်ကဘာလန်းဖြင့်မုဒ္ဒံအတံငယ်ခန္ဓာဝါသွားခဲ့ခြင်းရှိသောတမံညင်ညွတ်တော်ရမဏိယံမွေးလျောပွဲကောင်းသောဘူမိဘဂံမြေအဖို့ကိုတခိတတိအမောင်ယောက်ျားတွေ့မြင်ပေလိမ့်မယ်အမတညင်ညာတဲ့သူအိမ်ကြောကပလန်းအတဲ့အမောင်ယောက်ျားဆက်လက်ပြီးတွားခဲ့မယ်ဆိုရင်အမတန်ညင်းညားတဲ့မွေ့လျော်ပဲကောင်းတဲ့မြေအပြင်တစ်ခုကိုအမောင်ယောက်ျားတွေ့လိမ့်မယ်ဥပမာစကားရက်ကလေးတော့ပြီးသွားပြီနော်ပြီးသွားတဲ့အချိန်ခါကျတော့မြတ်စွာဘုရားဆက်ပြီးပါဟောလဲဥပမာခွန်မြန်ရကတ္တဥပမာခွန်မြန်ရတိတ်တာကတ္တအထာတဝိညာပနာယအယံစေဝထအထောဒိဋ္ဌာခြေတဒိဋ္ဌာအယံခောဥပမာဤဥပမာစကားရကိုအထာတာဆိုလိုရင်အ내အတိတ်ဘက်ကိုဝိညာပနာယသိလွယ်စိန်သောငါဟံငါဖယမယငါဖယဒီကတာပြုတော်မူအပ်ခဲ့လေသည်အယံစေဝါဤဒီပင်လျင်အထဤဥပမာစကားရ၌အထောဆိုလိုရင်အ내သဘောတည်းငါဖယဆိုလိုတဲ့အ내ဒီပဲလေသိလွယ်စေဖို့အတွက်ငါဖယဒီဥပမာစကားရကလေးကိုပြုလုပ်တော်မူခြင်းဖြစ်ပါတယ်ဒီဥပမာစကားရမှာဆိုလိုတဲ့အနေအနဲ့အတိတ်ပဲဒီကတော့ဒါပဲဖြစ်တယ်။ဘာလဲ။အမေကကုသလောပုရိသောတိခောတိတ်တအမေကကုသလောပုရိသောတိခောတိတ်တပုတုဇဏတေတံအတိဝဇဏံတိတ်တခြေတတေတံအမေကကုသလောပုရိသောတိဧတံလမ်းခိနိုင်မကျွမ်းခြင်းမလိမ္မာတဲ့ပုဂ္ဂိုလ်ယောက်ျားဟုသောအင်မီဒီကပုတ္တဇဏတာပညာမျက်စိကံ၍နေတဲ့အန္တဘာလပုတ္တဇေငမိုက်သားဤအဓိဝဇဏအမိပါပေတည်းလံခီးမှာကျွမ်းကျင်မှုလိမ္မာမှုမရှိဘူးမကျွမ်းကျင်မလိမ္မာတဲ့ယောက်ျားဆိုတာဟာတခြားဟာမဟုတ်ဘူးပညာမျက်စိကံနေတဲ့အန္တဘာလပုတ္တဇေငမိုက်သားကိုခေါ်တယ်လံခီးမှာမကျွမ်းကျင်တဲ့ပုဂ္ဂိုလ်ဟာဘယ်လိုပုဂ္ဂိုလ်လဲပုတ္တဇေနော်မှန်ပါမှန်တာမဂ္ဂကုသလောပုရိသောတိကိုတိတ်တတ္ထခတတေတံဓိဝဇဏအရဟတောသမ္မာသမ္ဗုဒ္ဓတာတိတ်တခြေတတေတမဂ္ဂကုသလောပုရိသောတိခောဧတံလံခိ၌ကျွမ်းခြင်းလိမ္မာသောယောက်ျားဟုသောအင်မီဒီကသမ္ဗုဒ္ဓတာအရဟံကုန်ရ
ရှင်သမ္မာသမ္ဗုဒ္ဓဂုံရှင်ဖြစ်တော်မူသောတထာဂရတမြတ်စွာဘုရားရဲ့အဓိဝဇ္ဇနာအမိဘပဲဒီလံကိ၌ကျွမ်းကျင်လိမ္မာတဲ့ယောက်ျားဆိုတာဘယ်လိုပုဂ္ဂိုလ်လဲအရဟံဂုံရှင်သမ္မာသမ္ဗုဒ္ဓဂုံရှင်ဖြစ်တဲ့တထာဂရတအမည်ရှိတဲ့မြတ်စွာဘုရားမှတ်ထားပြီးတော့နော်မှန်ပါဗျာကဲပြီးစေရှေ့တစ်ခုတော့လံနှစ်ခွတ်ဝိဒါပတောတိကောတိတ္တဝုစီကိစ္ဆာယတံအဓိဝဆနံတိတ္တခြေတ္တတိတ္တဝိဒါပတောတိကောဧတံလမ်းနှခွာဟူသောအင်းမီတိကဝုစီကိစ္ဆာယယုံမှမှုဝုစီကိစ္ဆာတရားဤအဓိဝဆနံအမိပါပေတိဟုတ်မှာဟုတ်ပါမလားဟုတ်မှာဟုတ်ပါမလားဟိုဟာယုံမှလဲဒီဟာယုံမှလဲယုံမှနေတဲ့ဝုစီကိစ္ဆာတရားရဲ့အမိပဲလမ်းနှခွာနော်မှန်ပါကဲမှတ်ထားပြီးတော့ဝမ်မောင်ဘဂဝတိကောတိတ္တမိစ္ဆာမကတေတံအဓိဝဆနံတရားတိတံမိစ္ဆာတိတ္တယမိစ္ဆာသင်္ကပ္ပတာမိစ္ဆာဝါစာယမိစ္ဆာကမ္မန္တတမိစ္ဆာအာဇီဝတမိစ္ဆာဝါယမတမိစ္ဆာတတိယမိစ္ဆာတမာတိတ္တတိတ္တခြေတ္တတိတ္တဝါမောမေဂောတိကောဧတံလေလေဝဲလံဟူသောဤအမိတိကမိစ္ဆာမကတမှားရင်ဖောက်ပြန်နေတဲ့မိစ္ဆာမကင်အကျင့်တရားဤအဓိဝဆနံအမိပါပေတိလဝဲလန်းဆိုတာကလမ်းမပေါ့လူရင်းပြောရင်နော်လဝဲလန်းဆိုတာကလမ်းမဒါလေးမှတ်ထားအဲ့ဒီလမ်းမဆိုတာကဘာတွေလဲမိစ္ဆာဒိဋ္ဌိမှားတဲ့အယူအဆမိစ္ဆာသင်္ကပ္ပမှားတဲ့အကျံစီမိစ္ဆာဝါစာမှားနေတဲ့ဇကားနားလေကြပါလားနော်မိစ္ဆာကမ္မန္တမှားတဲ့လုပ်ငန်းရဒါကာယတုစိတ်၃ပါးမိစ္ဆာဝါစာကဝစီတုစိတ်၄ပါးမိစ္ဆာအာဇီဝမှားတဲ့အတ္တမွေးမှုမိစ္ဆာဝါယမမှားတဲ့အာထုမှုမိစ္ဆာတတိမှားတဲ့တတိမိစ္ဆာတမာတိမှားရွေးနေတဲ့တမာတိဆိုပြီး၈ခုဖော်ပြထားတယ်။အဲ့ဒီ၈ပါးဒီမိစ္ဆာလံမှားနေတဲ့ကျင့်စဉ်ကဲတမ္မာလက်ရလံဆိုတာကဘာလဲဆက်ပြီးနားကြည့်အောင်။ဒက္ခိဏောမေဂောတိကောတေတအရိယတေတအထင်ကြီးကတမေဂတအဓိဝဆနံတရားဒိဋ္ဌံတမ္မာဒိဋ္ဌိယတမ္မာသင်္ကပ္ပတတမ္မာဝါစာယတမ္မာကမ္မန္တတတမ္မာအာဇီဝတသမ္မာဝါယမတ္တသမ္မာတတိယသမ္မာတတိတ္တသမ္မာသမ္မာတတိယသမ္မာသမ္မာဒိဋ္ဌာဒိဋ္ဌာခြေတ္တဒိဋ္ဌဒက္ခိဏောမေဂောတိခောဣတံလက်ရလံဟူသောအင်မီတိကအရိယတေတံအထင်ကြီးကအရိယတာအထင်ကြီးကတမေဂတမေဂင်ရှိပအကျင့်မြတ်တရားဤအဓိဝဆနံအမိဘပေတိလက်ရလံလက်ရလံဆိုတာကမဂ္ဂင်၈ပါးအကျင့်မြတ်တရားရဲ့အမည်ဖြစ်တယ်လက်ရလန်းကမဂ္ဂင်၈ပါးနော်မှန်ပါဗျာဘာတွေလဲသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယမအဲ့ဒီမဂ္ဂင်၈ပါးဒီလက်ရလန်းဖြစ်တယ်ကဲဒီနေရာမှာထိုင်ပြီးတော့သုတ်တံကိုရှင်းရနော်မှန်ပါဒီတော့ဦးဇင်းတို့သမ္မာဒိဋ္ဌိဆိုတာဘာလဲဒီနေရာကနေစပြီးဦးဇင်းရှင်းမယ်အဲ့ဒီသမ္မာဒိဋ္ဌိဆိုတာကဘာလဲလို့မေးရင်တော့ဒုက္ခဉာဏ်ံဟိုဒီစာပြန်ပွဲမှာပေါ့နော်အဓိကဗရဏာထပြီးရိုးရိုးတိတိလေးလေးစားစားနဲ့တန်ဃာတော်မြတ်ပြန်ဆိုတော်မူတဲ့မဟာတိဗရဏသုတ်တံဆိုတာရှိပါတယ်နော်မဟာတိဗရဏသုတ်တံဓမ္မ ानु ဘသနာပိုင်းသစ္စာကံမကသစ္စာနိဒေသမှာမြတ်စွာဘုရားကိုရတော်တိုင်းတမ္မာဒိဋ္ဌိဆိုတာကဘာဆိုတာရှင်းထားပါတယ်နော်အဲ့ဒီရှင်းတဲ့လေးကိုအခြေခံပြီးပြောကြရအောင်ကတမဇာဘိကဝေတမ္မာဒိဋ္ဌိယောဘိကဝေဒုက္ခဉာဏဒုက္ခသမုဒိယဉာဏဒုက္ခនិရောဓေဉာဏဒုက္ခ និရောဓဂามိနိယပတိပရာယဉာဏအယံဥစ္စတိဘိကဝေသမ္မာဒိဋ္ဌိရှင်သာယဟန်တို့သမ္မာဒိဋ္ဌိဆိုတာကဘာလဲဒုက္ခတစ္ဆာမသိနေတဲ့ဉာဏ်သမုဒိယတစ္ဆာ၌သိတဲ့ဉာဏ်និရောဓတစ္ဆာ၌သိတဲ့ဉာဏ်မကတစ္ဆာ၌သိတဲ့ဉာဏ်ဒီဉာဏ်ကိုသမ္မာဒိဋ္ဌိလို့ခေါ်ဆိုတယ်သစ္စာ၄ပါးသိတဲ့ဉာဏ်ဒီသမ္မာဒိဋ္ဌိနော်အဲ့ဒီသမ္မာဒိဋ္ဌိအရာဒုက္ခသစ္စာကိုသိတဲ့ဉာဏ်ဒုက္ခသစ္စာကိုသိတဲ့ဉာဏ်ဒီသမ္မာဒိဋ္ဌိဒုက္ခလဲဝဲလန်းလားလက်ရလန်းလားလက်ရလန်းနော်လက်ရလန်းဖြစ်တဲ့ဒီသမ္မာဒိဋ္ဌိဒုက္ခသစ္စာဆိုတာကဘာကိုဒုက္ခသစ္စာခေါ်တယ်လဲဒကာကြီးတွေဒကာကြီးတွေအရာများတဲ့ဓမ္မစက်ကြပါဠိတော်ရှိပါတယ်နော်တန်ခိတေနပင်စုပါဒံနဲ့ခန္ဓာဒုက္ခအကျဉ်းချုပ်အပြင်ပြောမယ်ဆိုလို့ရှိရင်ဥပါဒံဤအာယုယူရာဖြစ်တဲ့ခန္ဓာ၅ပါးသည်ဒုက္ခသစ္စာဟုတ်ပါလားဒီခန္ဓာ၅ပါးသည်ခုဦးဇင်းဟောနေစေဖြစ်တဲ့တိဋ္ဌသုတ်တံအရာဘယ်လိုခန္ဓာ၅ပါးမျိုးလဲအတိတ်ခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးပစ္စုပန်ခန္ဓာ၅ပါးဣဇ္ဇတခန္ဓာ၅ပါးဗိဓခန္ဓာ၅ပါးဩလာရိကတုခုမဖြစ်တဲ့ခန္ဓာ၅ပါးဟိနပဏိတဖြစ်တဲ့ခန္ဓာ၅ပါး
ဒုရတ္တန္တိကဖြစ်တဲ့ခန္ဓာ၅ပါးတစ်ဆက်တစ်မျိုးသောအချင်းရာအပြင်ဒီနေတဲ့ဒီခန္ဓာ၅ပါးဒီဘာတစ္ဆာလဲဒုက္ခတစ္ဆာမှတ်ထားနောက်တစ်ခုသမုဒိယတစ္ဆာဆိုတာကဘာလဲလို့မေးရင်ပဒါနာနီးအပြင်တဏှာကိုသမုဒိယတစ္ဆာလို့ခေါ်ပါတယ်နော်မှန်ပါအဲ့တော့ဒါကတော့ပဒါနာနီးလို့ပြောရတယ်တကယ်တနည်းအားဖြင့်ပြောရင်လဲသာဝတိတနီးအကျွင်းအကြံနဲ့ဟောထားတဲ့နီးလို့မှတ်ပါနော်မှန်ပါအနာဝတိတနီးအားဖြင့်တော့နောက်ဦးစင်းထပ်ပြီးပြောမယ်နော်ဒီတော့သမုဒိယတစ္ဆာကိုသိတဲ့ဉာဏ်ကသမုဒိယဉာဏ်ံအယသူလဲသမ္မာဒိဋ္ဌိပဲနော်နောက်တစ်ခုနိရောဓတစ္ဆာကတော့နှစ်မျိုးရှိတယ်ဥစဉ်တို့လောကီနိရောဓတစ္ဆာကိုခဏိကနိရောဓလို့လဲခေါ်တယ်တချို့နေရာမှာခယနိရောဓလို့လဲသုံးတယ်ဒီတော့ခဏိကနိရောဓဆိုတာကဘာလဲလို့မေးရင်ခုနကဒုက္ခတစ္ဆာသမုဒိယတစ္ဆာနှစ်မျိုးတို့ရဲ့အနိစ္စဒုက္ခအနတ္တသဘောကိုသိနေတဲ့ဉာဏ်ပဲနော်အဲ့ဒီဉာဏ်ကိုခဏိကនិရောဓလို့ဒီလိုလဲသုံးတယ်တချို့နေရာမှာခယនិရောဓဒီလိုလဲသုံးတယ်နောက်တစ်ခုအစ္ဆန္ဒនិရောဓဆိုတာကတော့ရှိပါတယ်အစ္ဆန္ဒនិရောဓဆိုတာကတော့အကြောင်းနဲ့အကျိုးနှစ်မျိုးခွဲပြီးတော့ဦးဇင်းတို့ညောင်လို့ဆိုတော့ဘုရားများကတော့ယူကြနော်သဥ္ပါဒိတ္တနိဗ္ဗာန်လို့ခေါ်တဲ့ကိလေသာကုန်ခြင်းအနုပါဒိတ္တနိဗ္ဗာန်လို့ခေါ်ဆိုအပ်တဲ့ခန္ဓာ၅ပါးကုံရင်ဒီကုံရင်နှစ်မျိုးကတော့အတ္တင်္ဂတနိဗ္ဗာန်လို့ခေါ်ဆိုအပ်တဲ့အကြောင်းနိဗ္ဗာန်နဲ့မဲ့ညာတို့ပေါင်းစုံခြင်းကိုအခြေခံပြီးဖြစ်တယ်။ဒါကြောင့်အတ္တင်္ဂတနိဗ္ဗာန်ကလည်းနိရောဓတစ္ဆာသူကအကြောင်းနိဗ္ဗာန်။သဥ္ပါဒိတ္တနိဗ္ဗာန်အယကိလေသာကုံရင်အနုပါဒိတ္တနိဗ္ဗာန်အယခန္ဓာ၅ပါးကုံရင်ဒါကတော့အကျိုးနိဗ္ဗာန်ဆိုပြီးညောင်လို့ဆိုတော့ဘုရားများကခွဲပြီးယူတယ်နော်။ညဇောပြာဒီကိလေသာပြိနိဗ္ဗာန်ကိလေသာကုံချင်းဘယ်မှာကုံလဲလို့မေးရင်ဘောဓိမန္တန်မှာကုံသွားတယ်။ခန္ဓာပြိနိဗ္ဗာန်အရာခန္ဓာကုံတာဘယ်မှာကုံလဲ။မန္နမင်းတို့ရဲ့အင်းကြီးဥယျာဉ်မှာကုံတယ်။ဒါကြောင့်ကိလေသာကုံတာခန္ဓာကုံတာဘာကြောင့်ကုံရလဲလို့မေးရင်မဲ့ညာနဲ့အတင်္ဂတဓာတ်နိဗ္ဗာန်တို့ပေါင်းစုံလိုက်တဲ့အခါမှာအတင်္ဂတနိဗ္ဗာန်ဓာတ်ရဲ့အေဒအရှင်ကြောင့်မဲ့ညာကလည်းအတင်္ဂတနိဗ္ဗာန်ဓာတ်ရဲ့အေဒအကူအညီရတဲ့အခါမှာခန္ဓာ၅ပါးယုတ်နံတရားတို့တန်တန်နဲ့အစဉ်ထာဝရဂိမ့်ဝနေတဲ့အနုတ္တိယကိလေသာဓာတ်ကိုပယ်လိုက်တယ်နော်ပယ်ရာကဘသူကပယ်လဲမဲ့ညာကမဲ့ညာကဘယ်ချိန်ခါမှာပယ်လဲအတင်္ဂတနိဗ္ဗာန်ကိုလှမ်းအာယုံယူနိုင်တဲ့အချိန်ခါမှာသာပယ်တယ်ဒီတော့အတင်္ဂတနိဗ္ဗာန်ကတခြားကိလေသာကုံနာကတခြားခန္ဓာကုံနာကလည်းတခြားစီလို့ဒီလိုညောင်လို့ဆိုတော့ဘုရားများကခွဲယူထားတယ်နော်ရှိစီတော့အဲ့ဒါကနိရောဓတစ္ဆာဒီတော့ခဏိကនិရောဓလို့ခေါ်တဲ့ခုနကဒုက္ခတစ္ဆာသမုဒိယတစ္ဆာနှစ်မျိုးကိုသိတာကလည်းဒုက္ခတစ္ဆာသမုဒိယတစ္ဆာနှစ်မျိုးတို့ရဲ့အနိစ္စဒုက္ခအနတ္တသဘောကိုသိတာလေဒါလောကီនិရောဓတစ္ဆာလို့မှတ်နော်အတင်္ဂတနိဗ္ဗာန်ကတော့လောကုတ္တရာនិရောဓတစ္ဆာအစ္ဆန္ဒនិရောဓလို့ခေါ်တဲ့လောကုတ္တရာတစ္ဆာပဲမဂ္ဂတစ္ဆာဆိုတာကတော့ခုနကမဂ္ဂင်ရှင်းပါးပဲဖြစ်ပါတယ်နော်အဲ့ဒီသစ္စာ၄ပါးကိုတည်းမှာယောဂီပုဂ္ဂိုလ်ကဝိပါဒနာတရားနှလုံးသွင်းတော့မယ်ဆိုလို့ရှိရင်ဘယ်သစ္စာကိုနှလုံးသွင်းရမလဲတေတုဘိက္ခုနောဝတ္တိဝိကမ္မထာနဘိနိဝေသောဟောတိဒါကတမ္မောဟအဘိဓမ္မာတမ္မောဟဝိနောဒနီအထက္ခရာစာမျက်နှာတရား၉မှာလာပါတယ်အလားတူအဆိုများဒီကနိကေအထက္ခရာတွေတာယုတ်အထက္ခရာတွေမှာလည်းလာရှိပါတယ်နော်ဒုက္ခတစ္ဆာနဲ့သမုဒိယတစ္ဆာကဝဋ္ဌတစ္ဆာလို့ခေါ်တယ်။နိရောဓတစ္ဆာနဲ့မဂ္ဂတစ္ဆာကဝိဝဋ္ဌတစ္ဆာလို့ခေါ်ပါတယ်။အဲ့ဒီတစ္ဆာ၄ချက်ရှိတဲ့အ ਨੇ ကယောဂီပုဂ္ဂိုလ်သည်ဝဋ္ဌတစ္ဆာလို့ခေါ်ဆိုအပ်တဲ့ဒုက္ခတစ္ဆာနဲ့သမုဒိယတစ္ဆာမှာဝိပဿနာတရားကမ္မထံတရားနှလုံးသွင်းရတယ်။နော်။ဒါဖြင့်ဝိပဿနာရဲ့အရှုကအာယုံဟာဘာတစ္ဆာလဲ။ဒုက္ခတစ္ဆာနဲ့သမုဒိယတစ္ဆာမှတ်ထားပြီ။နော်။ဒီတော့ဒီဒုက္ခတစ္ဆာအရာဒုက္ခသစ္စာနဲ့သမုဒိယသစ္စာနှစ်မျိုးကိုဒုက္ခသစ္စာအရာကခုနကတစ်ဆက်တစ်မျိုးသောအတိတ်နာကပိစုတ်ပံစသည်ဖြင့်တစ်ဆက်တစ်မျိုးသောအချင်းအချင်းဒီနေတဲ့ခန္ဓာ၅ပါးကဒုက္ခသစ္စာဒီခန္ဓာ၅ပါးမှာနှလုံးသွင်းရတစ်ချက်နော်ဒီခန္ဓာ၅ပါးရဲ့အကြောင်းတရားတွေကသမုဒိယသစ္စာဒီအကြောင်းတရားတွေကိုလည်းကမ္မထံနှလုံးသွင်းရမယ်လို့ဆိုလိုပါတယ်နော်အဲ့ဒီလိုဆိုလိုတဲ့အ ਨੇ ကအကြောင်းဖြစ်တဲ့ခုနကအကျိုးဖြစ်နေတဲ့ဒုက္ခသစ္စာအကြောင်းဖြစ်တဲ့သမုဒိယသစ္စာဒီနှစ်မျိုးလုံးကိုသိပြီးတဲ့အချိန်ခါမှာဒီသစ္စာနှစ်ပါးကိုဘာလို့ဝါမှလဲနေတံမမနေသောဟမတ္တမိနမေသောအတ္တငါမဟုတ်ဘူးငါရဲ့အတ္တမဟုတ်ဘူး
ငါဟာမဟုတ်ဘူးငါရဲ့ငါမဟုတ်ဘူးငါရဲ့အတ္တမဟုတ်ဘူးလို့ရှုရမယ်တနည်းအားဖြင့်အနိစ္စလို့ရှုရမယ်ဒုက္ခလို့ရှုရမယ်အနတ္တလို့ရှုရမယ်လို့ဒီလိုတိတ်တာသုံးသံကညွှန်ကြားထားတယ်နော်မှန်ပါဗျာဒီတော့ဒီညွှန်ကြားချက်အရဒီနေရာမှာနောက်ဆုံးဖြစ်တဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာ၃ပါးကစပြီးရှင်းကြရအောင် လက္ခဏာရဲ့၃ဌာန်တင်ပြီးမြတ်စွာဘုရားဝိပဿနာရှုဖို့ဒီတိတ်တာတုတ်တံမှာနိဗ္ဗာန်ထားတယ်နော်မှန်ပါနိဗ္ဗာန်ထားတဲ့အခါကျတော့ဒီနေရာမှာလမ်းနှစ်ခွပေါ်နေတယ်လမ်းတစ်ခွကဘယ်လိုဖြစ်နေသလဲဆိုတော့လက္ခဏာရဲ့၃ဌာန်လုံးရှုရမလားသို့မဟုတ်လက္ခဏာရဲ့၃ပါးတည်းကတဘာပဲရှုရမလားဆိုပြီးဒီလမ်းနှစ်ခွပေါ်လာတယ်ဒီတော့လက္ခဏာရဲ့၃ပါးလုံးရှုတဲ့ဘက်ကလည်းကျမ်းကအထော
နာဂါမိနီဝိပဒနာအမျိုးမျိုးကိုရေတွက်ပြီးပြထားအဲ့ဒီအပိုင်းမှာဝိသုဒ္ဓိမေအထက်ကရာကဘာပြောထားလဲဧဝံသင်္ခါရိအနိစ္စတောသမ္မတနာမတ္တိဧကောအာတိတောဝသင်္ခါရိအနိစ္စတောသမ္မတတိဧကောတယောက်သောယောဂီပုဂ္ဂိုလ်သည်သင်္ခါရိသင်္ခါရတရားတို့ကိုအာတိတောဝအထုခါဇကပင်နှင်းအနိစ္စတောအနိစ္စအဖြစ်သမ္မတတိသုံးသရှုပွား၍နေ၏ယောဂီပုဂ္ဂိုလ်တယောက်ကခုနကဒုက္ခသစ္စာသမုဒယသစ္စာခေါ်ဆိုအပ်တဲ့သင်္ခါရတရားတွေကိုသူကဉာဏ်ဖြင့်သိသိပြီးပြီသိသိပြီးတဲ့ဒီဒုက္ခသစ္စာသမုဒယသစ္စာတရားတွေကိုသူကခေါင်းဆုံးစပြီးဘာလက္ခဏာကရှုလဲအနိစ္စလက္ခဏာကစရှုနော်အနိစ္စလက္ခဏာ